ိုးနောက်ကြည့်ပြီးနှလုံးသားမကြည့်ရက်ဆက်တက်ဘလူးအားလုံးပြန်ပြေးဟမ်ဟာဟိုးနောက်မကြည့်ပဲနှလုံးသားကြည်လုံးနေနှုံသွားအသွားအဲ့ဒါမထူဘူးငါတို့ဟာငါ့ကိုရက်ဆိုင်ကိုဘိုးဘိုးလိုက်ပို့ပါ။အော်လူကမျိုးကပတ်စံနဲ့ချီရသေးတယ်။လာတက်လူရဲ့ကောင်းသူရှောင်းတော့စိတ်ထားနေအရာရာခွင့်လို့တတ်တယ်သူနှလုံးသားရဲ့ရဲ့ကောင်းသူရဲ့ No supper ne oအပီပြီးတော့အာချောင်းတော့ပါမယ်ဟမ်ဟေးမင်းမသားမကဘာပတ်ပြီးပွားချင်တဲ့တော်ကြီးကွာငါတို့အကြောင်းကတော့မပြောနဲ့ပါဗျာမပြောနဲ့ပါဗျာကြားလာရကျွန်တော်ဆရာကြီးအကြောင်းကိုပြောရဲဆိုတော့ဆရာကြီးရဲ့အစွမ်းစာတွေကိုလူတွေသိရကျွန်တော်ပွဲသားက free စီနာဖူးနဲ့အော်တိုဖောက်ပေးခဲ့တာပါဗျာအေးမင်းအဲ့လိုပွဲက free စီနာဖူးနဲ့အဲ့လိုအော်တိုဖောက်လို့ငါတို့ကျားလာရတာတော့ကွာကျားလာရတာတော့ကွာဆုံးမယ်ဟဲ့လို့အများနဲ့တိတော့အဲ့လိုတော့မလုပ်ကြပါနဲ့ဗျာကျွန်တော်တောင်းမှာပါခင်ဗျာသူ့အကြောင်းတရားနဲ့သူ့တူပြနေသူယူနေတာမင်းနဲ့မဆိုင်ဝင်မရှုံနဲ့ကိုလန်းကိုသွားပါဝင်ပါတဲ့ဝင်ပါမှာပဲတကယ်လို့သူ့မှာအပြစ်ရှိရဆိုရင်ရဲစခန်းကိုပို့လိုက်လीတရားဥပဒေသူ့အပြစ်ပေးလိမ့်ဒီမှာခင်ဗျာမင်းတက်ထားတဲ့ဥပဒေပညာမတက်တဲ့ခေါင်းနဲ့ငါတို့စာလာမဖတ်နဲ့ငါတို့ကငါတို့ဥပဒေနဲ့ငါတို့စူရီပိုင်ခွင့်ရှိတယ်ကွာခင်ဗျားတို့တရားကွက်သားအချင်းချင်းဒီလိုအနိုင်ကျင့်နေတော့ဦးရွှေလက်ကြီးအဖွဲတိသွားရင်လေခင်ဗျားမလွယ်ဘူးနော်တော်စမ်းပါကွာဘာရွှေလက်ကြီးလဲအတင်ဟုံးကြီးရအဲ့လိုလိုအရက်တော့ဖဲရနေတဲ့ကောင်တွေငါတို့ကလူမဲစင်းလဲဘူးမသိဘူးရှင်းလားရခဲမကြီးနဲ့ဆိုင်ရွှေရလူမဲဆိုတာကျိုးပါတယ်လို့ဘို့လေးစားလည်းမလို့အဲ့တော့မင်းတို့ရဲ့အမားတွေတော့ငါတို့ဒူးထောက်ပြီးတောင်းပန်မလားမင်းတို့ရဲ့အကောင့်ကိုပါကင်ပိတ်ပြီးမင်းတို့သက်ဆိုင်ရာစီပို့လိုက်အဲ့ဘာကဲမတားနဲ့ငါတော့မလိုက်တယ်လို့ဒီကောင်တွေရဲ့အကောင့်နဲ့လည်းမတန်ပါဘူးကွာငါတို့ခွေးစာကျွေးပလိုက်ကွာဒီကောင်တွေစစ်စစ်ဝေးဝေးပြောနေတယ်ကွာအစစ်သားလောင်းပြီးမိသားပုံရှိုးလိုက်အဲ့ရောက်နေမင်းတို့ရဲ့တော်ကြီးတွေကစုံစုံကြွေသွားတော့ဂိယုမသိဘူးဘယ်ရင်လည်းမကုန်ဟဲ့အဲ့ရဟာဟာဒါကဒါကမင်းနဲ့မပတ်တော့မင်းဒီကောက်ကိုသိရင်ဟုတ်ကဲ့ဟုတ်ကဲ့ပြောင်းမချင်မင်းရင်တော့မခုံပဲရင်တော့တုံ့ဝါရမလားဟမ်ရောနောက်ကမင်းဒီရက်ကွက်မှန်တယ်ထမင်းကိုဝောင်းစားနိုင်တဲ့စင်နဲ့မလုံးနဲ့ရှင်ရောနောက်ကဆိုရင်ငါဒီလိုပုံမျိုးထမ်းမမြင်ရောရောမကြောက်ဘာရှိပါသေးတယ်လို့ကြီးအမေဆက်စင်ရတော့မကောင်းတာမှမဟုတ်တာဒါပါအမေ
我明天谁也抓我，那没有。你看多了，是不？多了，妈妈不理你。阿妹，我亲家的，我陪着，娘给推着推着，你怎么也？谁也抓不回。我也不用问了，好吧，我走了，怎么的？阿妹，我也跟我来干嘛的不？ 姑亲嘛，明天等你转来陪阿爸呗。阿妹，你讲不顺利，明天等你的钱都阿爸阿妹，阿妹，他话侬这边的时间就到，侬没弄。阿妹，阿妹，今天还要陪着啥呢？我也喊你妈一开了，阿妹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 
เนี่ยเจซูอาจีมาลาบาเลยเราซะแต่ไม่ย่าเราไม่อยากแก่มาเลยเอ้ยดิมันก้าวเนี่ยกันอยู่กันก้าวล่ะมารู้ภพก็ตองอยู่บาเลยไม่หวั่นหยาอะกูรู้อะนี่อะกูรู้ว่ายောက်ลาบิอะกูรู้ว่าเลยนี่อะกว่าแต่มันไม่ตื้อหาวตลอดจาไปเนาะไม่หวั่นเลยฮะมารู้ตะเนี่ยได้หนีรู้ไม่อยากหรอกฮะเสียกว่ากองเนี่ยมามาตั้วเนี่ยล่ะ กูยังเชื่อดอลลี่นี่มันก็สงบแล้วจ้ะดอลลี่ไปไปได้ผิดตาแล้วดูดิยอกมาเป็นกูเอ๊ะขัดตาดูเย็นแท้ๆไม่หล่นไหนไหนนี่ไว้กูจะเอาแต่มาท้าไหนเนี่ยต่อก้าวสิ่งนี้โยกอ่ะปูซูเนี่ยอ่ะดอลลี่ดอลลี่สึกก็ช่อมาชะเลยกว่านะดอลลี่ดูดิเอามาสึกอ่ะอดิกาจ้ะดอลลี่นี่ก้าวลงมา สวัสดีเราชาติเกิดดีอะคุณหลุนนี่ไม่ก้าวหน้าบ้าได้ไหนมาเลยดอลลี่มาพูดตุ้ยอยู่แล้วมามาเลยคุยจะมีเจ้าหนี้ตุ้ยเนี่ยเจ้าเสือมันจะเป็นเนี่ยเสียชีวิตเสียเอาตุ้ยดีเด็ดไม่ใช่ดอลลี่คุยดอลลี่ดอลลี่ว่าเสียงกองเพียงเนี่ยยี่ว่าเราเจ้าเสือมันเตะยามาเลยเตะยามาบุ นี่แกสอบพิชิตไปบ่มาหูลาแกล่ะชอบชอบมีไว้ตัดได้อยู่เลยโอ้ดอเรียวเนี่ยเสียกูบ่กูจ้องเสียแต่ทีละตองเลยโหดาชิงาลงเปียวนี่จ้องบ่ได้ลุลงไปยาหูเนาะชอบช่วยเลยบ่ช่วยเลยไม่บ่มาเลยช่วยเลยบ่อ้าวน่ะมีอยู่บ่รู้ว่านี่เดียวเธอคุณนี่ไปเราบ่บ่กูทีจ้างกั่วเธอมาสิเด้อ มาตั้งไหนเนี่ยมันซีซีได้หรืออ้าวเจ้าเปลี่ยนเสด็จแน่เหรอมารู้ว่ากุญญีเราปะอ้าวน่ะเนี่ยเล็กแค่ไหนบ้างเนาะเขาบอกได้ไม่ไหวเลยช่วยเลยปะกูรู้พูดอะไรที่ได้ค่าแรงมีว่ากุญญีมาบุกบ่ามีว่าพูดอะไรที่เดียวกูรู้กุญญีมาปะเจสุดจะมาเอ็กกูรู้มีว่าเอ็ดเวนที่เธอเคยไม่ช่วยเอ็มยังไม่ใช่จ้ะอยากเก็บที่ว่าเอ็กกูรู้เจสุดอยากเก็บปะเดี๋ยวเอาวะ ยี่จีดาเจ้าเสด็จไปไหมเจ้าเสด็จไปแล้วดูรู้ยังตอนนี้นี่เขาเอาดีนะไอ้จ่อยนี่เป็นอะไรสับปีนี่เนี่ยบาดเพี้ยนบาดเพี้ยนอะไรบาดใครอ่ะก็บาดปีนี่ดีสับปีเบี้ยงเลยส่วนงาดีจ้า มาเดี๋ยวอะไรเนี่ยยกขึ้นมาอีกเจ้าดูเรื่องสกัดเลยจ้าพี่ผีเด่นเลยเฮ้ยผีเด่นเลยวิสังอารมณ์ต้องยอมลงเนี่ยแต่ใส่เนี่ยรูปไปเลยกว่าบ้ามาจีบวันนี้เดียวไม่รู้เราไม่รู้ป้าเช่นเนี่ยส่งงานเนี่ยถ้าดูป้าอยู่หรือยังเฮ้ยมารู้ว่าบ้าจีบวันนี้แม่น้ำมีว่าจะพัฒนาเจเจเลยมารู้ว่าเลยผิวเส้นเนี่ยมีว่ารู้ตามอยู่มารู้ว่าผิวเส้นเนี่ยงานเราคุณยี่ปีนี่ละเฮ้ยกูทำอะไรกูนี่เสียมากกว่าตัวจะมีเ
งารู้ลูสามแม่ตาปีแม่ตาเนี่ยลูกาอนิ่งขันยาเลยเจ้าเคยลีดีเยบว่ากูเป็นลูมิวเส้นตาปีมาเลยสุราหูจุยเนี่ยงาเปียวนี่ลาบากว่าไม่รู้จะงาเปียวหรือเปียสีบากว่าเฮ้ยไม่ใช่กูยิ้มเลยเนี่ยเนาะไม่ใช่กูยิ้มอะไรยิ้มอะไรยิ้มเปียลาบูสุราด่าลูเลยว่าเปียวโอเคเฮ้ยบักเฮ้ยไม่ตุ้มยาวอยู่เปียวนี่
没事，随头他的抽空也讲这点的，哪能模糊？或者你也等我吧嘞，七妈说了，八说了，我不然呢不得的少的，我也没有了，没有表态的过。我说妈的，阿里给看那边要，阿没不了了嘛。哎呀，没看你这个女有你那样，你给在帮忙不呢？阿龙身边多那边，我咯，这个咯要用伢老外俺家的嘛。我说我嘞刚过什么时候过？没不了谁过呢？钱搞你面没来说了，没没了，没没了。我身上都苦了些吧，我如果丢票不落的时候，会安稳的。当我的学长一个，好的好的，当然男人呢，我如皮的酷酷着，渣渣了我瓜，人他们追到了，然后来家了我瓜。不要不加币，有。不然一把工一边，交了三个的钱呢，我到那找做生意。嗯，就赚了三个的几百。三个 ，money， 真老个厉害了哇！俺做这一回呗，如今你这么个面子呀？业绩啊，没弄没弄没弄。那都得杀气崩呗！那不容易，不容易，就容易追来了，大家嘞，你看那边了，不容易，这个就是把路开过来。哎，给了不容易，这个就是路开人，就那个结果来骗别人。我，罗尼，哎呀，我罗不来，不罗叫来，不罗叫你叫自个的叫来的吧。哭着表情了，这啥子呀？错，爱谁的路？你给东西路呗？别是奥沙说的你的缅甸呀你的？哎，这啥子呀？说啥的？没的，一票多的呗，一票多的呗。要你那的多干了，后勤后忙我呀，为啥的？就多干了，不要容我的。啊，包子啊，馍啊，这天真不老会洗吧嘞？还有啥硬币你留下了嘞？可把本大爷洗嘛，那差别了，就生问啥不？啊，表了的给，你给搞呢？给我爱留表的，不容易得奖他。都什么不呀？他们不会笑表的呢，喏，他们表的第三名的呢，就拿不着就拿个了，对吧？谁比我生意大点？喏。看伢嘞，走路走路路尿一尿呐，走路嘞估计路看伢子来了，哎，看伢子啊，估计没伢嘞，看伢哎，一路走路没累哦，闲嘞咯，底下嘞隔壁边伢都苦白些，看伢闹着打嘞没着数了呗，闲嘞咯，闲你那边滚个那国呢，我在这里过，哈哈哈，哎，老底下嘞跑，啥叫个干嘛不走？现在哥。Very, very good. 哎，嘟噜嘟噜嘟噜，罗金呐，那狗我们家的了哇，把咱三个狗拢撇回来。我过几米了，看到没？这皮皮咋了？看到没？过几米不让超了，没事的。三步，三步，看到了。等个几千人嘛，八八的玻璃怎么就这样？现在那边那个哪一个都不行，不过几米高，阿婆比我平。阿婆，阿婆，吃的了，吃的，吃的，吃的，阿婆。你来这边，啊，你来这边，伢都开哪里的？伢要找我呢，喏，嘿嘿。你这边这种买没有了？好，哎，你这边白买没办法嘞。我你这边起码有四九鞋嘞，好点不啦？嗯，好点。那么四九年的鞋啊，哎，怎么买的？嘿嘿，那里，那里嘛，都鞋嘛啦。走，哪路的？哪路啊？这毛地的。大呗，这毛的这毛地呗。那毛乌松这毛的在土啊，这毛呗，土鸡多。那我走了吗？好的，哎呀，哥，那乌斯贝保罗乌瑞也蛮美的。好的，这样都过来过去吧。
ဟိုကျွန်တော်လေးဟိုးဆိုင်မလေးမာဖို့သွားဝယ်တာလေဒီမှာတသောင်းတန်ပေးတာမအားနိုင်ဘူးလေဗျာဈေးဥမပေါက်သေးဘူးလေအလကားချီတော့လေဒေါ်လာများပေးရင်တိုင်ပတ်ပြီဟဲ့ဦးလေးဟိုကျွန်တော်တသောင်းမလို့လဲပြီးပါလားဟဲ့ဦးလေးပြီးကျွန်တော်ဦးလေးကိုလိုက်ပြူစုနားလေလားဟုတ်မေရှင်းရောဘာလို့တခြားကြည့်မမောင်းလဲလူတရားလုံးဖြတ်ကူလားမမြင်ဘူးလားရှင်းရဆိုင်ကယ်စီးနေလို့သားပဲကားမြဘလောက်တော့အပေါက်ဆုံးနေမလဲမသိဒီမှာတိုက်မိလို့ရှင်ရော့ကြေးပေးရရရှင်သိလားမင်းတို့ဆော်တာပဲဟမ်မင်းအဲ့လိုဆော်တယ်မှန်းသိရင်ငါတခါမှမတိုက်တတ်ပြလိုက်နဲ့သိလားဟာမင်းရန်နေသိပြီရှင်ဘယ်ဟမ်းမလားဟောဒီလိုလူပြောရှိလို့မြန်မာပြည်မတို့တာသိလားဟာပြောသွားတယ်လူပေါင်းဟာဟေးဟာဟေးမင်းရွာရောက်မင်းရဲ့လေကောင်းပြောက်ပြီဆိုမင်းပါရလေကောင်းတစ်ခုဝိုက်စားဆိုရမင်းမင်းရလေကောင်းပြောက်ကုန်မတော်တော့လားတကယ်ကြီးရဟေးဟာဟိုးဟေးဟာတကယ်ကြီးဟာတကယ်ကြီးတကယ်ကြီးဟာမင်းတော့ဆိုင်တိုက်သွားဟလားဟုတ်တယ်ဗျကျွန်တော်တကယ်ကြီးဆိုင်ငယ်တိုက်ပြီးထွက်ပြေးသွားတာဒီမှာဒီကောင်မောက်တယ်ခေါ်လို့မရဘူးဟာကဲပါဦးလေကဲပါဦးနော်ဟေးကဲပါဦးလားမင်းတို့ငါကဲမလို့လားဟေးဟာငါတိုင်းနေထောက်တယ်မလို့ကြောက်ကိုကဲစရာလည်းမလို့တောင်းတပါမှမဖြစ်ဘူးแค่แนวเนี่ยปิดสิกูจ๊อจ๊อเนี่ยมันรู้แล้วเหรอวะจ๊อเล่นน่ะจ๊อแค่มันที่โหเนี่ยมันไม่ว่าเลยตัวแกที่พุ่งเนี่ยจะมาลงอยู่เนี่ยมาขอนี่เนี่ยจะลงอยู่อ่ะนะแล้วไต่ทำยาล่ะจ๊อจ๊อไอ้สนะเตียนวนลงเลยลงงานแล้วไม่เข้ากูว่าแหละบุรุษจีก็ดีปิสีเลยกาละปอกซีนน่ะตั่ฉับไปนี่กูนี่มีเนี่ยล่ะมึงโผ่เพียอยู่แล้วป่ะเอนี่มีอ่ะตะกะตัวเปียชี้เอานะเดี๋ยวบุรุษเดี๋ยวเดี๋ยวตันเนี่ยสุดแล้วแม่นมันซีนยิตัดไปเค้าไม่จีดิบาอเมียนชินเสียจ้องมันไม่ชีဒါနဲ့ဒီကကုတလစကားတွေအရင်ပေါ်လာနော်မင်းရလေကွာမစက်ပါတော့တည်းယူစကားတွေအများကြီးပြောပေါ့ငါစကားတွေအများကြီးပြောလိုက်တော့မင်းတို့ဘာတွေစိတ်လှုပ်ရှားစရာရှိဘာဖြစ်သွားလို့လဲမင်းတို့တိထားပါလေခစ်တီကတိတ်မကောင်းဘူးအမှန်ကြီးတွေကရမ်းများတယ်နော်ငါတော့မနေတတိထားနေရတာမင်းတို့လည်းတတိထားချင်းချင်းညီညွတ်နော်စိတ်ဖို့မကွဲနဲ့นาเมนูยงยงจีจีเนี่ยเล็ดด้วยดิบอกเลยนะโอเคดีตั่วดอใส่ชาจုတ်ดูบาหลุมันติดัดซะกระเดะกะท่องนครปัดพีดิเลก่องดิตะนี่รอเปี่ยวจ่ามาเวจုတ်ดูบาโกเล่งให้โกขันเยเดะบูรอยนั่นเมตะลุงไม่ป่าเสียวโอเคไอ้บลิยงเนใต้ยงเนถ้าเจ้าไม่รู้มิรู้အတွင်းစီးတယ်မှာထည့်ထားလိုက်တာနော်ဆက်ဘူးလို့ကြီးဟောဟောဟောဘခါရောအဆင်ပြေလားဒါနဲ့သူရောပြန်သွားရင်မပူပါနဲ့ကွာဘခက်တပန်းမှုနဲ့ဘခက်ကလည်းမင်းတို့လိုမဟုတ်ဘူးတင်းတင်းကစေပတ်လေတော့ဘူရိုက်တို့ရှာပေးသွားတယ်ကွာဘူရိုက်ကွာသူ့တနာရတယ်လေစိုက်ကဲကယ်ရီငှားကလေးတဲ့ตราจิหลบบ่เว้ยอะไรนี่ไปอยู่ได้แก
See you, see you, see you. See you. Jaffe. ဒီဘိုးတော်ကြီးရဲ့တရားကြီးကငါထင်တဲ့အနည်းဆုံးသုံးဘိုးလောက်တော့ရှိမယ်ကွာဒီကိစ္စတွေမင်းပြေးပေးတာနော်ဒါကသူ့ကွယ်ငါတို့ကွယ်မဟုတ်ဆိုတော့ငါတို့ကြော်လို့မရဘူးအေးငါတို့ညားကြရင်ဘယ်လိုအမုန်းဆွဲမလဲဆိုတော့မစဉ်းစားထားစိတ်ချပါတကယ်ကြီးရဟာငါဘာလာလာထောင်းပြီးတော့ ตูรู้ไม่พ้องตัวอูตู้เมนเลยไปเนี่ยลั้นจ๋าน่ะเว้ยบ่ให้ตัวเลยเลยอ๋อจน่าอึ๋งเนี่ยจํามาแล้วหน้าบ่ရှင်เมนจี้อ่ะเลยช่อเจ๊ยะบ่กวนแผ่นนี่ตัวเว้ยบ่เปล่าเลยเอาเปล่าเลยเมนจี้ได้แล้วบ่มาจี้เว้ยผิดไล่เลยแต่ตะกูละไม่ปะสั่นยาบ่ตัวไม่กวนแผ่นน่ะบ่ล่ะดีมาชื่อใส่เนี่ยหน่ายไปตูย้ายเอาละลาเปล่าเนี่ยจํามาเลยทะเม็นตะลุ๊ดตัวเนี่ยยูตะตาชะพวยซ้าตอกเนี่ยชื่อโหลกะเ
ဘူးမာအကူဘက်ကမလေးကဘာဖြစ်ကြတာလဲဘာဖြစ်ရမှာလဲကွာဒီစော်သေးလက်မှလေးပေါ့ဟောငါလည်းသူ့ကူညာတဲ့ငါ့ကိုလည်းကက်ကက်လောက်ရတွေ့သေးတယ်ဟုတ်မယ်လူ့ကိုများစော်သေးလက်လေးပါလေမာရှင်းလင်းစကားပြောရင်စင်နေပြီပြောမာတမောင်များကားအတိုက်ခံပြီးလောက်စားရတယ်လေပါလေဟုတ်ကဲ့နင်သူနဲ့သိလားအဲ့ဒီလို့ရှင်အလင်းကဘလို့မိမ့်မမျိုးလဲဆိုတော့သူ့ရှင်းပြလိုက်အောင်ဟုတ်တယ်ကိုမကဘာစင်ကသူ့မိနေမကောင်းလို့ဒီရက်ပတ်ထဲမှာဖားပြီးတော့သူ့ကိုသေးလာလို့ပြောရဆေးုံမသွားရရက်တည်းဆိုရင်လေအင်းသေးရအောင်ဆိုပြီးတော့အဲ့ channel ကိုရောင်းနေတာကိုယ်ငါမားတယ်ငါတို့တောင်းမနေဟုတ်ပြီလားအမရှင်းနောက်ဆိုလို့ရှင်စကားပြောစင်ကြင်ပြီးပြောခေရမမစီလာဘောမလင်ကတခါလေးလိုက်ခဲ့လေအမလိုက်တော့ဦးထုကောင်ရဲ့အမ channel ရောင်းဖို့ရှိတယ်။ဘာဖြစ်လို့လဲဗျာကျွန်တော်ရင်ဆင်းရဲလို့လား။အော်မဟုတ်ပါဘူးထုကောင်ရဲ့ဟိုအားနာကြအမမလိုက်တော့ပါဘူး။အမမလိုက်ဘူးဆိုရင်ကျွန်တော်အမကိုမာနကြီးရဲလို့သတ်မှတ်ပါတော့။အဲ့ဒါဆိုလည်းခဏကတော့ like ခဲ့မယ်နော်ပြီးရင်တော့ channel ရောင်းဖို့ရှိသေးတယ်လို့။ဟုတ် like ခဲ့အဲ့ဒါ။ဟာလိုက်နေတာ။တော့ဆန်းနာပြီလား။ဒီစောင်းမှုလို့လို့ကျူလေကွာယူအားကွာကိုဘခက်ကျွန်တော်ကိုကျေးဇူးကြီးရမ်းများနေပြီကွယ်ကျွန်တော်ယူအားမှာအရင်အားနာလို့ပါဟုတ်တယ်မင်းငါပေးပစံမယူဆိုတဲ့ဘောပေါ့ကျောင်းတော်ပဲနဲ့ငါတို့ကြောင်းကြပဲအပြင်အလုပ်ကိုလှုပ်ရှားမယ်ဆိုတဲ့ဘောလားဒီလေမစ္စတိကဝတ်တည်ရင်မနေနဲ့စေကူးရင်တည်းအပြန်လက်တွေ့ဘွားကွာချားတယ်ကွာကျွန်တော်တိပါရဲ့ကူပေးတာဒါပေမဲ့ကျေးဇူးပြပြီးတည်တတ်တယ်ဆိုရယ်စားပိုက်လေးကိုဖတ်ပြီးခဲ့ရကိုခုံကိုအားနဲ့ကြောင်းမတက်နိုင်တဲ့ကျွန်တော်ရဲ့ဘောကိုတွေးပြီးတော့အားငယ်ပြီးလို့ပါဗျာဒါဆိုပြစားမတင်တော့ဆိုရယ်သဘောမင်းရင်မှန်ချက်ကိုပြက်ခတော့မယ်ဆိုရယ်သဘောပေါ့ငါတို့မင်းကိုကူညီရဲဆိုတာငွေဘောလို့ကူညီတာမဟုတ်ဘူးကွာငွေထိုးရစလည်းမရှိဘူးမင်းပြမင်းအတွက်ကြောင့်နေဘူးတဲ့မှာစိတ်ကနဲ့အပင်ပန်းခံဆင်းရဲခံအငတ်ခံပြီးရောမင်းပညာရုပ်သူ့အသင်ပေးနေတာအဲ့တော့ငါတို့မကြည့်ရလို့မင်းကငါတို့ဖြင်းစည်းပေးနေတာဟုတ်တယ်ထွက်ကောင်းရဲ့အလင်းကတော့ကြောင်းတက်တော့မှာဆိုရင်ကိုယ့်ကိုအခုလိုကူညီထောက်ပံ့ပေးမယ်လို့မျိုးရှိလာလိမ့်မယ်လို့အိမ်မတောင်းမှတ်ဖို့ရှင်စံကိုလည်းမကြောက်လေးထံကိုလည်းမကြောက်ပါနဲ့ကိုယ့်ခွန်ကိုအားသုံးပြီးစူးစမ်းလာခဲ့ရတာအဲ့အတော့မှကိုသွားချင်တဲ့ပန်းနာကိုရောက်ခဲ့တာမဟုတ်ဘူးအခုလိုဈာနေရောင်းနေရတဲ့ဘောက်သားကြီးပတ်စံကြပြောက်သွားရင်အရှိမကြီးပြန်ရှာလို့လွယ်တယ်ကွာအချိန်ဆိုပြန်မရနိုင်ကျွန်တော်သဘောပေါက်သွားပါပြီကိုပါခဲ့ကျွန်တော်အစွမ်းကိုကြိုးစားမယ်လို့ကျွန်တော်ဂရုပြုပါဒီလိုပြရမှာပေါ့ကွာမင်းစကားကြားရမှာအားရှိငါတို့ကလမ်းပေါ်မှာနေပြီးတော့ဘောတူတယ်လမ်းရှိတော့မှာကွာဘီလိုကြိုးစားရင်ကြိုးစားသလားဘောတူတယ်လမ်းရှိရလို့ကတော့ဖြစ်စီပေးနေတာကျွန်တော်ရှိမှန်းချက်ဒီပြည့်ပြီတရက်ဝင်းဝင်းဝင်လာရင်ဒီချိန်ကိုပါခဲ့တို့နဲ့အဖေကိုအိမ်ကမှထားပြီးတော့ကျွန်တော်ပြန်လေလုံချွေးမယ်လို့ခရီးပေးပါတယ်ကိုရာဘလို့ပါဟုတ်ပါဟဲ့ရှစ်ခိုးပါလေဒူးထောက်ပါလေဆိုခုမှအော်ပါတင်းနေလာပြောင်းမနေနဲ့
ခုအရေးကြီးတာလေငါပတ်စံငါပြန်လို့ခြင်းနဲ့ဒါပဲတို့တို့ပြောပါဂျမ်းမုံရဲ့ညပတ်စံငါမပေးဘူးလို့ပြောတာမဟုတ်ဘူးလေငါပေးမှာပေါ့ငါမလို့လို့တယ်မပြေလဲသေးလို့ပြောတယ်နင်ကမပြေလဲသေးပါဘူးလို့ပြောနင်ကဘယ်ချိန်ပြေလဲမှာမို့လို့လဲကဘာလာဇန်တရနေ့မှာပြေလဲမှာလားဒါမှမဟုတ်ကဘာလိုက်ကြီးကကုန်းမတက်မှာပဲပြေလဲမှာလားအေးအဲ့ဒါဆိုလို့ရှိရင်ငါပတ်စံကိုညပြန်ဆက်မနေနဲ့တော့ဘဝစတိုင်းစတိုင်းငါအိမ်မှာလာပြီးခွေးတွေဝက်တွေဖြစ်နေတာမြေလာခံလိုက်တော့အောက်မလဲခံရရလားညို့ငါမပြေလဲသေးလို့ပြောထားမလားပေးမှာပေါ့အေးကြီးမဲ့ကြီးရလေအရင်နဲ့နဲ့အတော်အများကြီးယူပြီးတော့ตาပြီးတော့လေနေတဲ့ကောင်းမှာညပိုက်ကြဖြစ်မှာပိုက်ကြဖြစ်မှာဟိုမောဟေးဘာစီမှာပတ်စံလာချိတော့ညစ်ကြီးမြက်ခွာလာအခုကျမငေါ့ဘာလဲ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 ခင်ဗျားတို့အကြောင်းမဲ့တက်တက်ပြဿနာရှာတော့မဟုတ်လားဘူးခင်ဗျားတို့ဂျဲဂျဲချင်းကြီးတာပဲဖြစ်မယ်ကဲတော့ကြောင်းပေါ့ခင်ဗျားပဲအရင်စပြောဟေးနင်မဲစဉ်းစားကြည့်တယ်ငါစီကပတ်စံချိတာလားလာပေါင်းလိုက်မနေတော့အခုငါပြန်တောင်းတော့လေငါ့ကိုသူကဘာပြတယ်မလဲမတေကဲပုံမဲ့ဟာမှာပိုက်တာဖြစ်မဲ့ဟာမှာဘယ်တော့လူပါသွားလဲဒီကမှာဘယ်တော့လူပါသွားလဲအောင်မဲဒီမဲဒီမဲငါပြောပြမယ်တော့တယ်ခင်ဗျားသူများပတ်စံယူပြီးဘာလို့ပြန်မပေးတာလဲမပေးဘဲနဲ့နေပါမလားဒီမဲသူစီကယူထားတာ1000အခုအတိုးက2000ตัวเลยอกุจจิอตออียอเปลี่ยนไปสรงาบลูลงสั่นไหนมาเลยงาหยอกจาฉะดอกก็แลไม่ตันพี่รอคลีเนี่ยแลอายายเนี่ยอาชาจ้วยเนี่ยละนี่แลติบาเนี่ยตะยังก็ลงแลติบาเด้อ๋อแห่ลงดิป้าเนี่ยหนูเว้ยงาแลงาหยอกจาลิเพ็ดเนี่ยหยอกชาจ้วยเนี่ยละงาตะเนี่ยปัญญาแลชาจ้วยเนี่ยละลิปะสันสรอะละงาหยอกละพอกูแห่เก๋ๆๆๆจอจอดခင်ဗျားတို့ယောက်ျားอยู่ตรงนั้นก็ယောက်ျားဖြစ်ပြီးရောဆိုပြီးอยู่จักပြီးတော့အခုมาลาပြီးဒုက္ခိတပြန်ွက်လာကျင်းပါမနေเนี่ยခင်ဗျားတို့ကလေမွေဖမ်းရုံနဲ့မကဘူးစင်နေကြားတွေပါဖမ်းမဲ့ဟာလေကဲခင်ဗျားဒေါ်လုံးတင်စီကယူထားတဲ့ပတ်စံဒါအရင်တောဒါအတူတောခင်ဗျားတို့ဗျာမရှိတဲ့သူတွေအချင်းချင်းတင်းတင်းမြတ်မြတ်နေပဲလို့မကြိုးစားကြဘူးအလိုရောမှာပတ်ဝန်းကျင်ကစင်ရဲသားတွေဆိုနေညင်ညာလုံးလို့ရှိတာအီးပါကွယ်အီးပါဟိုရှစ်လက်ကြီးတို့အဖွဲလေးဟိုစေတနာကောင်းတာမာချမ်းမှုသိပါတယ်သိရင်လည်းပြီးရောเฮ้ยอะไรเนี่ยเข้ากันเอาลูกไปอ่ะมาเดี๋ยวงาอโทไปให้อ๋อมาอากูโตกันเนี่ยงายาล่ะไม่ไปไหนหูนี่ว่ะตับเจนนี่ช้าล่ะกูจอกแกเวลาไปได้อึนกูไม่ไหวไม่ใจหรอกอ๋อไม่เข้าป่าวกูจอกแกกูจอกแกอ่ะไม่ไหวไอ้แต่จอกเสียดิพี่อะคูโตอภิซ้ายเหรอပြီးတော့အမေအတွက်ဆေးဖို့ရောအသက်သာရကူညီပေးအတွက်ပြီးမှကျေးဇူးဆိုတော့ဘယ်ကနေဘယ်လိုစပြောရမလဲမသိတော့ကိုကြောက်တယ်ကျေးဇူးတင်တယ်ကျွန်တော်မိမိုင်းတို့လာခုမြင်နေတာမဟုတ်ဘူးလေအဲ့ဒီကျေးဇူးတင်တယ်ဆိုတဲ့စကားတည်းကိုခုလည်းမပြောနဲ့နောက်လည်းမပြောနဲ့တော့ဘတော်မှလည်းမပြောနဲ့မပြောလို့ရမလားကိုကြောက်ခဲ့တစ်ခါကျေးဇူးမဆက်နိုင်နေပါရဲ့ကျေးဇူးတရားတော့မမေ့ပါနဲ့ဘာပြောမိမိုင်းရဲ့ကျေးဇူးရှင်ကကိုကြောက်ခဲ့ပဲလေပြောရင်းနဲ့တော့မိမိုင်းကပူတော်ဆိုးနေတယ်ตาเนี่ยတော့မောင်ကြောက်ခဲ့ရေးဘယ်လိုနှမဟာလဲဒီလိုအပေါ်မှာကျေးဇူးတွေတင်လို့မပြောတဲ့နေ့ဆိုတာလေမိုးချုပ်တဲ့နေ့ဒီနေ့မှမရှိဘူးပြီးတော့လေလေဘုရားရှိခိုးတဲ့မင်းတို့အဖွဲ့ကိုရှိခိုးလိုက်ရတာအမောမိတာတွေဆိုတာလေပို့လိုက်ရတာအမောပါပဲကွယ်ပြီးတော့ဒေါ်လေးကလည်းလေမင်းတို့အဖွဲ့ကိုကျေးဇူးဟုတ်ဟုတ်ဟုတ်တမီးကလည်းကျေးဇူးအမေကလည်းကျေးဇူးဒီတမ်းမီးနှစ်ယောက်လေကျေးဇူးတင်တယ်ဆိုတဲ့စကားကလွယ်ပြီဘာမှပြောဖို့မရှိကြတော့ဘူးကျေးဇူးတရားကိုတည်တဲ့ချင်းကမင်္ဂလာမီရဲ့အကူရဲ့ဒါကြောင့်လဲမိဝိုင်းရဟုတ်ဟုတ်ဟုတ်အခုပဲသွားမလို့လဲယောဂီဝတ်စုံနှစ်စုံဝယ်ပြီးတရားစခန်းပို့မလို့ဗျို့ဒီနှစ်ယောက်လုံးကိုဟာဟောကြောက်ဖေဟောရင်နေတယ်ဟမ်ဘယ်ရလဲသိရတာလဲဒီကောင်မှနေစရာချောင်းဆိုလို့မိဝိုင်းတယောက်ပဲရှိရတယ်ကူလို့ဆိုရင်ပဲဟီဟီဟာတဲ့တုတ်ကြီးတွေပွားနေတော့ဒီကောင်လည်းအဲ့ဒီစိတ်နဲ့နေပါဘယ်တော့မှမပြောအောင်ပါပြောချင်လည်းမင်းတောက်ရင်စားရင်နဲ့ပြောဘာမှမလဲတစံတော်တော့ဘွယ်စင်းတော့ဘွယ်ဘယ်တော့ပြောစရာရှိသေးလဲမင်းပြောစရာရှိတာနောက်မှပြောမာဘိုင်းစနေပြီကွာကူလို့ရင်ကုန်းကစကားမကြားရဘူးဟမ်တင်ပြချဒါကချစ်တတ်တဲ့သူတွေအတွက်ကတော့တပ်ပြားလေးချက်ပေါ့ကွာမချစ်တတ်တဲ့သူတွေအတွက်ကြတော့ပုံမြင်ဟောင်းကြီးပေါ့ကွာတော့ဟုတ်ရှင်းမှာကြပြားရင်သာစက်မယ်လေငါးခါတယ်နော်ပြောင်း
မင်းပုံစံလေးကြီးလားဟမ်ကဘာပဲပြီကြားဆက်လို့ရတယ်ယောက်အဖြစ်နဲ့တော့မလို့စမ်းပါနဲ့ကွာဝဝင်းနေစမ်းပါမင်းရလေတိတ်ခါကြရယောက်ဟုတ်ကဲ့မင်းမဖြစ်တင့်ဘူးဆိုတော့ဘာကိုပြောတာလဲဟဲ့ကြောက်ခဲ့ဘာခဲ့ပြောနေတာကမင်းမိဝိုင်းနဲ့သူ့အမေအတွက်ပြောနေတာတော့မင်းပတ်ဝန်းကျင်ကြောင့်မင်းလည်းသိရသလားယောက်ျားသားရှိတဲ့မင်းကလေးတွေဆိုရင်နိုင်တဲ့စင်းနေပြူကျင်နေမင်းပြည့်လက်တက်ဆန်းကျင်နေတာအဲ့ဒါမှငါတို့ပါတော့မဟုတ်ဘူးဒီကောင်ကစီရန်နဲ့ပြောနေတာပတ်ဝန်းကျင်ဆိုတာချီမွန်လဲ9ရက်ကဲ့ကျစ်လဲ9ရက်ငါတို့ခေါင်းတဲကိုထည့်မထားဘူးကွာတနည်းတနည်းကိုတူတူပြောတော်တော်ကြီးကိုလှလာတာပဲဟာမင်းဒီကောင်မလေးမြင်လာတယ်ဘာဖြစ်လဲဒီတက်တက်မိမမိဆုံးဆိုမင်းဒီကောင်မလေးမြင်မှာခေါင်းကြောင်ကြောင်ဖြစ်နေတယ်မရတော့ဘူးကဲကြာပြောတော့ပြောထင်းနေရတယ်ပြောတာပြောကွာဒီဝါချမ်းကိုလှလာဗျာငါမျက်စိတွေထွက်ကုန်မထွက်ဘူးပါအာငါဘလို့လုံးအောင်မလဲဟာဘလို့လုံးအောင်မလဲဟဲ့အိုင်ယောက်ျားဖြစ်ပြီးနေပစက်ကုန်နဲ့ never see လေးထားအောင်နော်ဟာငါရင်ထဲမှာရှိတဲ့အတိုင်းမျိုးပြော့ပြတာလေနေပစက်ကိုပိတ်ထားနော်ဒီချက်လောက်လာရင်ငါသိခဲ့မှာမဟုတ်တော့ဘူးနော်ဒီမခံလဲမတက်နိုင်ဘူးငါကတော့ငါရင်ထဲမှာရှိတာကိုရှိတဲ့အတိုင်းပြော့ပြရမှာပဲပွင့်လေးပြောရင်ငါအနေကိုချစ်နေပြီဘာချစ်ချင်အောင်ဟောဖောက်အာမင်းယူယူပွဲစားလုံးရုပ်တင်မကောက်ပြဿနာပွဲစားပါမင်းမကြမကြလုံးနေတာကိုဒီရက်ကွက်ထဲမှာမင်းဘယ်လိုနေရမလဲဆိုတော့ပြောကြတာမင်းမမှတ်မိဘူးလားကျွန်တော်မှတ်မိပါဗျာမှတ်မိပါမှတ်မိရဲ့သားနဲ့ငါ့ကိုမလေးစားတာမလေးစားအောင်ကွာပြန်ငါကြီးဘာလုပ်တာလုံတော့ဘာဖြစ်လဲကွာว่าดีนาจัดได้อ่ะหมองาหน่าเลยกว่าอ๋อนาสลิปไปโพล่ะอูเมเฮียเมคุมายีมะเนี่ยงาพะน่ะถ่าปอกเลยแล้วถ่าพี่พูหยองตัวอูเมเตียวแท้หลุซ้านก้อนลุเมตั้วเพ่ดาอ๋อแน่หรอแน่ดิเดงาบลายีตั้วเพ่ดาหมอกูกว่าเมนบะชวยเลยก็เลยมิวายโจองสีกวยวนลงเนี่ยดากว่าอะยันมัดยันยงลงงาวนเปียแก่ดากว่าเอ้ยมิเพ่ไม่คันละอ่ะอีมะล่ะมิโหเนี่ยงาบอกเลยมิอันเดไทซินเจินมาซอดาเฮียมิอ่ะมิวายเนี่ยปะตัดไลเต๊ะๆดิโหมะคันဒီမှာစကားဟုတ်လည်းအဖက်လေးလုံအောင်ရအေးမင်းစကားကငါအဖက်လုံလို့ပဲသူ့အိမ်တော်ငါမသွားဘူးကွာဟောပြီးနွေလေးတောက်ပြီးတော့သူ့ចောင်းပြန်တဲ့အချိန်မှာဘူးမှမသိအောင်ဆိုပြီးတော့ငါခိုးကြည့်မယ်ဆိုရင်ငါသွားခဲ့တာအဲ့ចောင်းစီကွေးတွေကအဲ့လိုမျိုးဝင်လုံနေတော့ငါမခံနိုင်လို့ခုလိုဖြစ်တာကွာအဲ့ဆိုလည်းမင်းငါတို့တည်းကတန်ချောင်းခေါက်လိုက်လေမင်းဒီလိုခံစားရတာအကြောင်းတော့မရှိဘူးလောင်ဘက်ခက်ငါမိခွိုင်းနဲ့ပတ်သက်လာရင်အရင်ခံစားရတယ်ကွာအဲ့ဒါမင်းကငါတို့ထဲမှာအထက်ဆုံးဆိုတော့မိခွိုင်းကငါ့ကိုကူပြီးနည်းနည်းပါပြောပြပါအောင်ကွာပြောင်ရောင်ရောင်ရောင်မင်းရတယ်အခုတော့ဖြစ်လာတာမေတ္တာစိတ်ကမကုန်သေးဘူးအဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့လာတယ်ဟာအဲ့ဒီကိစ္စနဲ့ခက်ဝဲနေတယ်ဘာလို့ဒီပေါ်ဒီမလာဘာလို့လာမစားနဲ့အဲ့ဒါတော့မင်းလွန်သွားပြီကွာအနည်းဆုံးတော့မင်းကောင်ခင်နေဆိုအနောက်မှာရက်ပြီးတော့ငါရှိအနေအားမမမတ်တွေရက်ကြည့်ပြီးတော့အင်းအားလေးတော့ပြတ်သက်တာပေါ့ကွာမင်းကပူဆိုးသွားတယ်ဘာလို့လာမကြည့်လို့လဲနော်မင်းကခက်ဝဲနေတာပဲကောင်းအာယုံနောက်လေစကားပြောဘာမှပြောနေရဘာကဲဆိုရဲကောင်က तू ဘာလို့လုပ်ငါတို့ဘာမှအတိမပေဘူးကွာ तू တယောက်တည်းလုပ်တယ်ငါအပေါ်လဲဘာခံစားချက်မှလည်းမရှိဘူးဘာမှလည်းနားမလည်ပြီးနိုင်ဘူးကွာမင်းကတော့လေငါအပေါ်ခံစားချက်လည်းရှိတယ်နားလည်းလည်ပြီးနိုင်တယ်ငါချစ်တယ်မင်းနားလည်းပြီးနိုင်တယ်ဟုတ်လားပြန်ရမင်းရဲ့မြောက်ကငါပဲလက်နေတယ်အေးမင်းမြောက်တယ်ငါမြောက်မှာမဟုတ်ဘူးပြီးတော့ငါချစ်တယ်နှစ်တိုင်းကမသေးဘူးရောက်တတ်တာပဲရောက်ပါပြီအကြံလေးပါလေပေးသွားအောင်လေကွာတောက်ဟိုတယောက်လည်းဘာမှကူညီပေါ်မရဟိုတယောက်ကြည့်လည်းဘာမှကူညီပေါ်မရဒီနေ့ထွက်အားကစားဂျာနယ်လေးရမယ်နော်ဂျာနယ်ရရမယ်ဂျာနယ်ဟောညောလေးဒီနေ့ဘာအသိထွက်လဲဘောနေပါ့ဘောနေပါ့ဘောနေပါ့ဘယ်လိုကျွန်တော်အသားမလားချင်းတို့ဘယ်လိုတို့လဲဘောနေပါ့လေငါကိုချားလိုက်ကွန်းခဲ့ဘောနေပါ့လေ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 ခဲ့ဟာမင်းကပြောနေတာမင်းဒီရေကွက်မှာနေဒီလိုစောင့်ရှုံးလို့ရှိတာငါမချိုက်ဘူးဒီလိုကြောင်းမို့မင်းကြီးလေးကိုအခုလက်ထဲစီနေတော့မလို့မရှိဘူးလား
没有。没有面子，我脑里没有面子，对了。最起码的话，面子也没得要过来修。老板，你对着我没？他老不灵了，明天对着你别在那挤呗。哟，他没别在。哎，你讲的没别在呢？哎，你讲的没地方敢讲的，你都按你的戏。怎么了？过去那咱那下台来，咱那杨家里都是八大嘛，所以都是那边路米了吧？阿哥，怎么好过年啊？咱那从那看戏呢？Jesus ada ni ni le, tuh pula yang mici cuci mana? Di pasar ni ada, mici sebab langgau sya ni ada asal. Aku anak. Cakap lekwa, mici jalan ngah tini abe, mici alu sisi ni abe, ngah cina abe. Kira mici, mici ada dua ni, betul ngah cina abe. Mister Anya ni ada dua no. Ah, lulai mana aku jangan aku sih jawab aku ye. Sada kau mau makan muat, lepas ini mak kau nong piang lupa bayi cia rumah aku lah. Orang. Aku mula sedaya orang masuk di jalan ini kau lah yang lain awal ni. Tahu pun belum? Okay. Terima kasih tuan. ดูเรียจะมาเอาเนี่ยด้วยไม่ใช่นักขู่เสียลูกเพียบอีลูกว่ามีอยู่ยาวหลาเลยน่าจะคือว่าที่ว่าเดียร์เนี่ยพาลูกยังมาถอยเดียร์เลยดูไม่ทายคุยด้วยกันเนี่ยซาดูดีซาดซาจะมาเอาลูกไม่มาไม่เว้นเนี่ยจ้า ตัวไอ้เนี่ยเราจะดูซาจังจ้าเราดูจังดูจังพาลูกลูกเขาจะสนใจใครอ่ะตัวตัวตัวกางเงินหมดแล้วจะมาทำอะไรไม่กล้าทำอะไรไม่ง่ายเลยสิชาเก่าเนี่ยดูดีจังจ้าจะมาดูสิช่างตัวจ้าก็ได้บ้าจังยังเล็ก ไม่ไหวพาลูกเรียนในน้องเจ้าพี่อยู่เนาะเฮ้ยเด็กพี่อ่ะไหมตาพี่เองกูเจ้าแค่รูปพิธีจะเนี่ยจ่ายไม่ไหวเจ้าจะมาพี่อ่ะไม่เอาจุดละมั้งก้าวหน้าบัวฮะตัวเรียนอะไรรู้ต้องแสดงแนวรู้บินเดียร์ตาลีไปทำเอาตรงใจเลยตัวกันเนี่ยกูบ้าแค่เนี่ยไงเอฟพีแต่แทนในทางงานกระโดดพี่เองมาเป็นแสนสูตรแต่แต่ลงใส่กันนี่แหละไงเอฟพีงานน้าใครไหมจงอาจารย์แม่ลงนี่กูบ้าแค่ดู อาศัยนี่ที่สั่งย่องคนดีกูทุกข์ทำไมจะกล้าจ้าล่ะที่ว่าไอ้ยังวันต่อไปมีวันเลยกูบ้าแค่จนเนี่ยประเดี๋ยวถ้าดูทำยังไม่ได้ตอบเลยนะแต่ตาอ้าวนายไปอายีกว่าไอ้อะไรช่วยแกกว่าต้องว่าไปจีนนั่นล่ะจะไม่ง่ายเจ้าตีเมียไม่ต้องเล่นใจหรอกกูเล่นบอกว่าอ้าวอ้าวเดี๋ยวอายีอ่ะแล้วก็ชื่อเมียงั้นทุ่งน่ะ来来来，冲我们！来！你妈的！天！哎呀！你妈的！你讲，你讲，我骗了你一点，讲我，讲你说嘛的？没事，我没事。没事，你也管嘛？咱们也要，咱们也要，他们也要，我都训了你，不要做了，你。 别说了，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 别说了
အစိုးရှိတယ်အရက်ထိုက်သွားမလို့လားမဟုတ်မဟုတ်ငါမပြောမိတာဟိုကွာဟိုကဆေးတယ်သွားမလို့ဆေးတယ်ဆေးတယ်သွားမလို့ဟိုဒီဘာဖြစ်လဲကိုဘတော်ဟောဟိုကောင်ဟိုကောင်ကြောက်ခဲကြောက်ခဲဘာဖြစ်ရမလဲဟာကွိုင်တက်တဲ့နေရာဒဏ်ရာရတာငါတို့မပြောဘူးလေအခုဒဏ်ရာရမ်းပြီးဖျားမှာငါတို့သိရတာဒ
但是这个伢人太养了些，每晚六万片六万片什么，年年没得太太养你的哈。这个你有多少单身几帮伢的？你问，你阿拉卡第二礼拜多少没来了？哦，好哥哥的，阿叔每晚阿哥会打来没咯？哎。小可以，俺老没对，要不来一个。郭兆凯，你过来，哪里？太没完，你完就溜溜走了。郭兆凯，你没告诉我。郭兆凯，你搞嘛嘞？爸妈没批吧不？没完，我娘把那郭兆凯。没完了嘛，姑婆正在追赶别人。这个要离，今天那不这样，没完要压个样了，没完谁没刚来照顾耶？我照看人那不提单压个哩，会改他的老道没事吧？哦，哦你给我对，他对那手臂带来，刚到嘛，爸妈不是也没留步没完呀？对了，姑家我看路标哩，没完不不要收人哩呗。这个是我心里，每晚在接触心里，他们刚批到，每晚也从对的那不，啊不说的，哎，每晚不在家里，哎，接触心。好，哎，接触心说哎，是啥意思个嘞？没家庭说没，我教开我是啥标的卡？哎，接触心，说的是啥？有他卡没动身嘛？那叫侬了吧？怕说在我教开，接触真要标啊，怕我叫你啊。哦，哎，接触真说啊，怕我叫来说，每晚没提前三嘛呢？没提前没啊不？我教开每晚不要。提前三嘛呢？我告诉你，第一个数来没？哥让我好点吧，哎，接触真要教点多呢，数没多呢，他帮忙弄好呢，给标。爸，阿在叫哎，接住电脑，叫大来说，比完阿妈奶表变咯，比完阿妈奶咪表做，比完阿哥咪考咯，阿哥毕业阿滚人，比完咪输咯，比完叫来什得咯。啊，好，阿在路上咪路呢，比完，阿哥接住电脑说的是啥子？叫来说啥个？比完啊，阿哥接住相机路单么他嘞？阿家家咯，阿哥阿比完我，吃台路表不啊？看你哪不？这样呢，这要讲嘛嘞？接住相机路单么他咯？吃台路表不多，阿哥嘛看你啊？啊哈。七彩路标啊，看白路标喏，阿哥飘到来的，阿哥两么干哟？啊，阿哥妈妈没完，阿哥在哪里飘嘛都蛮定，没完亏了老婆，没完过谁说话来？阿哥阿里来了来的啦，他们这边没飘，没完谁说嘛要飘？今年的季节差别了嘛不？他说没完过，谁没说过呢？这边飘是啦，这边没飘的哩。他说没完过七彩花喏。阿公，咱这种你不搞，这都是乱搞，你讲，怕我不嘛？阿公嘛，是啊，咱这边比勇高，咱这边努力了。快点说，哈！呀，你妈的，我把你那个葡萄皮也变了，咋的？你来不回来了？你少回他，你那地也好大了，咋？没来不回来，咋回事？好嘞，别再干那样，别弄那样不？来，哎呀，没等他来评价，也想再干那不毛？毛宝贵呀，这俩嘛半夜的，实在骗你哦，烧不里样，输不了，脱水啊吧？不三路来，过路时嘛被倒你啊哟，就弄阿那了路吧。我打算不开呀，后头路外的舅舅在这老亲戚起来过，刚来来看他了，那他叫没路外的哪来不来？哎呀，没少个背。没病呀，没得得，我弄得好了嘛，不叫呢。你讲我对他的病呀，也是了，你老个老想不了。没爱钱的不呢，说了没，那来了就先别弄家里。哎，那个弄的我，没病了，钱都先别收。对了，都有钱来收。
မြင်မာတဲ့ဘဝရဖို့ငါတို့ပန်ပိုးပေးနေတာမစ်စတိုက်ကနေမမဟုတ်ဘူးကွာမစ်စတိုက်ကနေမဆိုငါမင်းတို့ပန်ပိုးပေးစရာအကြောင်းမရှိဘူးဘာပြောရှင်းလားဟုတ်ကဲ့မလုပ်ဘူးကြောက်ရှိစွာတန်ခါနန်းနေတန်ခါဘုံဆုံးနန်းနေမဆိုစွာသူ့မြေဆိုင်ကားစရာသူလည်းဆိုင်ကားမင်းစောင်းပိုက်ခိုင်းလို့မင်းပညာမတတ်ဘဲဆောက်မပြောနဲ့မင်းကထိုးမလဲမင်းတို့ရောက်တော့ဘာလို့ခိုးပါခဲ့လဲဘာလို့ထွက်ကောင်ဖြစ်လဲမဟုတ်ပါဘူးဟိုအလင်းကအမေကအရင်နေ့မကောင်ဖြစ်နေလို့စိတ်ရုံလူကြုံနဲ့အရင်လွတ်လိုက်တာအဲအမေနောက်ကိုအလင်းကလိုက်သွားလို့လေထုတ်ကောင်အခုတောင်းဘဲပို့ခိုင်းတာပါအလင်းကကြားရတယ်တောင်းမှန်ပါရဲ့နော်ထုတ်ကောင်အလင်းကရန်ပြချင်သွားရတော့နော်ရရရဟဲ့ဘခက်ဒီမှာတော့ဒါစီနာစီသွားရှော့ရှူသွားသွားကျေးဇူးပါပူပါခက်ဟုတ်ပါကဲ့ထုတ်ဖို့ရတယ်ဘယ်သွားမလို့လဲကွာအာသူကလိုအပ်တာပြေးဖို့အတွက်ငါလှုပ်ရှားမှရမှာလေကွာပြီးတော့ဒီမှာလည်းမင်းသိရတဲ့အတိုင်းပဲနေရာရထက်နေပြီကိုနေလည်းထက်နေပြီအဲ့တော့နေရာသိကိုနေရဖို့တော့မပြောမှာပေါ့ကွာအဲ့တော့ငါလည်းမိဝိုင်းလေးရဲ့လိုအပ်ချက်တွေဖြည့်ဖို့အတွက်ငွေလိုတယ်ကွာအဲ့တော့မင်းတို့တပါးနဲ့ငါပါလိုက်ခဲ့မယ်ဟာဒီစမှာကွာကိုနေကိုနေစမ်းနော်ဒီမှာလာပါငါအယုံနောက်နေအောင်မယ်ပြောခုစားလို့ခင်ဗျာပြောစားကြည့်ရပါဘာလဲဒီကသိပါတယ်တကယ်ချင်းညာမင်းကငကိုရဲမှာတကိုယ်တော်ရွက်လက်တော့သိကျက်တဲ့ကောင်ဆိုတော့အခုလဲဘာချောင်းပြကြမှာပေးမနေပါဘူးခင်ဗျာပြန်ပါစကားပြောခါလေငါရလာလို့ဘယ်ရလာလဲတူတူပဲမဟုတ်ဘူးလားဒီစမောင်းကငါဘယ်တော့မှမပြောမပါဘူးတကိုယ်ဟောဆံပြောငါတုံ့ပြန်မှုလို့ပြီးပါတယ်တကယ်ချင်းရာငါလည်းမင်းခရီးသွားမယ်တူတူမတို့တကယ်ချင်းသုံးယောက်အတူတူသွားဖို့ပြောတာပေါ့ပြီးတော့နေမြေဒေသအတက်ဆိုတော့မင်းတယောက်တည်းစိတ်မချတာပါတယ်ဘာဟုတ်တယ်မလဲဟုတ်တယ်ဘက်ခက်မင်းတယောက်တည်းငါတို့လုံးဝစိတ်မချအောင်ငါတို့နှစ်ယောက်ပါတပါးလေးလိုက်ခဲ့ဒါလို့မဖြစ်ဘူးပေါ့ဘယ်လိုပြောရတော့မင်းတို့ငါကျေးဇူးတတ်တယ်ငါမင်းတို့ချစ်လဲချစ်တယ်တယောက်စနဲ့ချစ်ရဆိုမင်းတို့လည်းတည်ရတယ်ဘုံငါတော့မဲ့ခီးရာနေစားခင်းဖို့ပေါ့ပါမင်းတို့ခလာခဲ့မတော်မင်းတို့ကဒုက္ခရောက်မှာစိုးလို့အရှင်တော်ငါတယောက်တည်းရွှဲလွန်ပြီးသွားခဲ့တယ်ဆိုတာလေငါကြောင့်မင်းတို့ကဒုက္ခမရောက်စေချင်လို့ခါပြောရှင်းလားဟုတ်တယ်မှာကွာစက်မပြောပါနဲ့တော့ကွာနမိတ်မရှိနမမရှိတဲ့စကားတွေဒီလောက်ပဲရက်လိုက်တာကောင်းပါလားဟုတ်တာကတကယ်ချင်းအမေကလည်းမဆောင်နေနဲ့ဘာလို့ဖေကတင်ညုံလို့မဆောင်ပါမယ်ကောင်းမခံရချက်ရှိရကွာငါအကော့ချာချာလုံတိုင်းငါထောင်းမယ်ငါတော့မကြိုင်ရှောင်းမယ်ဒါပဲအဲ့ဒါမရှိရရှင်ပါလဲမင်းတို့ကောင်းမလို့နေကြအောင်ကျေးဇူးကြီးနော်ဘုခိုင်မပေးနဲ့ငါအစဉ်ပြောင်းလဲမလို့ဆူတောင်းပေးတော့အေးဟျာတော်လို့ရှိရနော်ဘုံငါတော့ရခီးစင်မှာမင်းတော်တော့စပြီးတော့ဖုံးမစက်နဲ့တခုဖြစ်ငါမင်းတို့စဆက်သွဲ့မယ်ကြားနော်ဟျာဒီကောင်းလည်းကြည့်ရောနော်ဒီကောင်းပြောမရဆိုမရတော့ကဲဟုတ်နော်All right.
不走。你这一天靠靠，人家弄死你了，你瓜！别人家为弄死不了电脑哦。听交给，你看毕业多少亩，变了，弄死的是吧？比别人快跑了多少？他叫俺们弄死的。嘿，哎呀，人好呗咯。我怀疑这路一定没有路钱的阿家呗，我还阿哥就是这买咯。วายเนี่ยกูเนี่ยฉิดดูจ้ามาเจซุเต็มหมดหลุดิหลุล่ะวายเนี่ยไอ้ลีแท้เลยจี้ๆไล่ไปฮะโอ้ไอ้แท้มาเลยไม่ใช่นี่อายอยู่เว้ยวายจ้องซีเนี่ยตอนนี้ซีโบวางได้เหวี่ยงยาวกูแท้ตาไปแล้วซารองเนาะกูรู้ตังค์เงินซ้องยาวเนาะไอ้กูลาไปย่อไม่รู้เว้ยเอาส่งกูเนี่ยวายเนี่ยไม่อยากได้ตุ๊ดขึ้นมาเลยกูอยากแท้ลิ้นถั่วมาเลยอ่ะอ้าวส่งวายอ่ะปู่รู้แล้วเจซุเตียวเว้ยไอ้อกูก็ปัญญาเต็มเลยอ่ะอกูก็เจอกูจ้าป่ะอกูก็ค่อยอ่ะดิรู้อยู่อันตรายกูหนีไปหาแล้วอกูตาวในอ่ะมาบราฮิตาเผ่เลยอ่ะนี่ไอ้เหล่าจริงมันไม่ถูกหรอกวายกูรู้ว่าแม่งเหลือเลยอ่ะนี่บ้าแม่ผิดเนี่ยแค่ๆๆจริงๆตะๆเนี่ยจีบกินแค่อ่ะดิกูรู้ไม่ปีเลยดูกูไม่คุยย่าเราเลยกูมันตายไปแล้วตาวมั้ยกูรู้สนายไปบาซีโนไปพยายามสุดามีโลบาจีเนี่ยดูเลยไอ้เล็กขายได้เจ้าไม่กล้าพูดเจ้าจะใส่ไม่ได้ไอ้ดูเลยไอ้เจ้านี่โอป้าได้นะปิ๊ดๆซ้องๆแพ้ฉิจาแน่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 เนี่ยมั้ยเนาะจาแน่จาแน่เนี่ยนี่มาเราฮะบ่ไปอยู่มั้ยเอ๋ซีบัวไอ้หลุมูเยโหตะเด้นี่อ้าลงป่ะอ๋อว่าเลยอ่ะอ่ะมากูน่ะเปล่าไล่เตะเลยดูใหญ่ตะมาอาจารย์นี่ไปซะตองเลยอ่ะดูจ้าป่ะไปๆนี่มาอ่ะบะหลอกเลย500บาดาปิ้งยี้ซี้ได้ยางไปถ่าเนาะอะคุณดูอาเปียเจื้อซุตินเลยเนาะอ๋อนั่งแล้วดีมาเว้ยชิมามะล่ะไม่จ่มแล้วจ่มอ๋องโหลายางมาโอเคค่ะแกจาเนรยามั้ยเนาะจาเนร Facebook มาตุ้ย Facebook มาฉิปิ๊ดတော့บัวเป็ดขึ้นได้เมฆลีเนี่ยอาจารย์เนี่ยเจ๊ตะมาเนี่ยอาจารย์เนี่ยอสอบป้าเนี่ยอสงอะกูตุ๊จี้อ่ะฉิเสียเลยเนาะตุ๊แล้ววายนูได้อ่ะมั้ยอยวยดิอะกูก็แลนกาชอบไปซาบายาวเนี่ยตะนาบาเลยอ๋อวายเหลูမျိုးမျိုးบวะမျိုးမျိုးပဲလေเอ้กูတို့လည်းตั้วจ่ายအောင်เนาะวายมันอะไรเฮ้ยที่เจ้าของเนี่ยเจ้าของเนี่ยวิชาอ่ะไม่เลยว่ะล่ะโอ้ยเฮ้ยใส่ก้านล่ะเนี่ยจนเอาก้าเกตัวเจนอ๋อมองบ้าแกย่าเราบ่มองบ้าแกพูดแล้วเนี่ยคณะคณะขี้ถั่วเจนเนาะโหดเลยอ่ะทีมาซีบัวยาอาชีพนี่ก้าวหน้าบ่โหยังเจนเลยน่ะตะชาเนี่ยตอบไปซีบัวซีก็เลยชามล่ะอืมๆๆๆอ๋อตอนนี้เหรอไม่จานี่กังวลอยู่บ่ล่ะอกังวลบ่ล่ะย่าบ่ได้อกูเนี่ยตะสองแม้อ้าไปแล้วย่าบ่ได้ก็คงอยู่เจนน่ะจ้องตรงนี้ตรงอ่ะตะลางก็รู้จักอ่ะอาหน่าใหญ่กูเนี่ยจะเอาไม่อาเป็นได้ยากว่ะเนี่ยอุ๊ยอ่ะไอ้จันเนี่ยอ่ะผมไม่ชอบนะจ้ะเดี๋ยวว่าดูไปจ้ะอ๋อแต่กูอ่ะแลนซี่กาวอยู่ใช่แลมายางหมดจริงอ๋อหมอบ่าวอ่ะจนเราเจอพี่ดิเดี๋ยวว่าดูไปสิโหดิจริงๆเหรอดูโอ้ยเอ้ยละละละเฮ้ยไม่บอกเลยกูเลยเอ๊ะกูเลยจะโดดคู่ละกูอยู่ป่ะล่ะบ้าหนองป่ะเออมันแท้ပြောอ่ะดิကျွန်တော်တို့အကူအညီပေးချင်တော့ဒါဒီဂျာနယ်ကိုဝယ်လိုက်ရတာကျွန်တော်လည်းဘာလို့ပါမသိဘူးဟိုအဲ့တော့လေဒီဂျာနယ်တွေကိုလေဟိုကျွန်တော်ကားအတက်မှာမိချန်ကလေးဆိုပြီးသူ့သွားပေးပေးပါလားဟိုသူလည်းဒီဂျာနယ်ကိုပြန်ရောင်းပြီးအပုံဝင်ရတာပေါ့ကလေးရဲ့အော်အဲ့လိုလားအာ
ဘာမှ အလိုရှိပါလိမ့်။ ဘိုးတော်လေးတုံးဆောင်မှာအကြိုက်တုံးဆောင်ဦးရီတော်နဲ့မဲတော်စီဒုက္ခတွေအများကြီးကြုံရရပါလားလက်အောင်ငယ်သာဒုက္ခပဲကိုကြောင့်အခုမဲတော်နဲ့ဦးရီတော်တို့ ဒုက္ခစင်ရောင်းနေကြတယ်မလားမလိုက်တာဘိုးတော်လေးရဲ့အဲ့ဒီအကြောင်းကိုဘယ်လိုလုပ်သိတာလဲမိစ္ဆာမျက်စုံအဆုံးရှိအခုဦးရီတော်နဲ့မဲတော်တို့ဖြစ်ပြနေတဲ့ဒုက္ခစင်ရဲ့အားလုံးကြုံမြင်ရတယ်အခုမဲတော်နဲ့ဦးရီတော်တို့ဖြစ်ပြနေတဲ့ဒုက္ခစင်ရဲ့အားလုံးကြုံမြင်နေရတဲ့ကြားနေရ ကျွန်တော်ကျုပ်ကိုယ်တော်ယုံကြည်တယ်ဆိုရင်မေတော်နဲ့ဦးရီတော်တို့ရဲ့အတိတ်ကအနာကပ်ပါကျွန်တော်ပြောနိုင်တယ်ယုံပါတယ်ယုံပါတယ်ဘိုးတော်လေးရဲ့ဟိုအတိတ်ကအကြောင်းတွေကိုပြောနေပါနဲ့အခုလက်ရှိလေဟိုမေတော်ကြီးတို့လင်မယားရှေ့လျှောက်ကိုကြီးဝါချမ်းသာမယ်ဟာလေးကိုတော့ဟိုကြည့်ပေးပါဘိုးတော်လေးရဲ့အကူပါတယ် ရှိတာပေါ့ဗျာရှိတာမေတော်ရဲ့ဘိုးဘွားတွေအစဉ်ဆက်ကောင်းမှုကုသိုလ်လုပ်ခဲ့မှုကြောင့်အခုမေတော်ကြီးမှကောင်းကျိုးတွေခံစားခွင့်ရှိလာတယ်လို့ဦးရီတော်မှလည်းကောင်းကျိုးတွေခံစားခွင့်ရှိတယ်မေတော်လည်းဦးရီတော်အခုကြုံပြောတာရုံကြည်ရဲ့လားကြုံကြည့်ပါတယ်ဘိုးတော်ကြီးရဲ့အားလည်းကိုပါကြုံဦးရီတော်ကိုမြင်လာရင်ပြောပြပါရစေ ဟုတ်ကဲ့ဘိုးတော်လေးအိမ်ထဲကိုကြွပါခင်ဗျာအိမ်ထဲကိုကြွပါဟာဘိုးတော်ကြီးကြီးမပါပြလို့လဲဘိုးတော်ရဲ့ဟာဒီမှာဘာမှမရှိဘူးဘိုးတော်နဲ့မေတော်ရဲ့အိမ်ပါအန်လျယ်ကြီးကြားရောက်နေမှာကြုံမြင်နေလို့ကာကွယ်ပေးတဲ့နေရာမှန်းမှုဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ခင်ဗျာကြွပါဘိုးတော်ရဲ့ကြွပါကြွ ခက်တဲ့စားတာတက်တက်ရှိနေကြုံနေတွေ့တဲ့အချိန်ဟောဒီဖြစ်တာအခုအထက်ကနေကြုံကိုအမိန်ပေးလိုက်ပြီနိုင်သလောက်ယူပေးသလောက်မှာကြာမနေနဲ့အခုအထက်ကပုံကိုရနေတော်နဲ့ဦးရီတော်မဆပ်ပေါ်တယ်သူတို့ရောက်ရှိနေကြပြီမွေပွားခြင်းအဲ့ဒီခေါ်ထောင်မွေတဲ့ ช่วยบัวจินไอ้ขวดเท่าช่วยเถอะฮอริดาวโลตายะติดตาพี่เจ้าสิไปเกวีโดนเมรออริยะขวดเท่าวีบัวจินหมดเถอะช่วยบัวจินช่วยเถอะไปจ๋อหึชิดิสุกเลยเท่เลยป่ะล่ะเมรอมาปัดแกเมรอไม่ยอมมีบ่ลบป่ะเจ้าก็ออริยะบัวไม่ปิสิโหอยู่ตัวมาบ่ฮอริขวดเท่าแท้พี่ฮอริยะติดตาเลยโจ๋เท่ ပြန်ဟောရီယာတော့နဲ့ကြုတ်ပြီးခဲ့တယ်။ဒါပေမဲ့တခုတော့ရှိရဲ့နော်။ကြုတ်သွားရတဲ့အချိန်မှာဟောရီတ္တတာကိုရောင်လို့တောင်လက်မကြည့်ပါနဲ့။ရောင်လို့လက်ကြည့်တိုင်းပဲဆိုရင်အတိတ်တန်လေးအားလုံးပြတ်ပြီးတော့စည်ညာလေးအားလုံးပြတ်စီသွားနိုင်မယ်။
ဟုတ်ကဲ့ပါဘုရားလေးမနက်စောစောကြုတ်လာတဲ့အခါကျမှဟောရီတတော်ကြုတ်ဖွင့်ပြလိုက်တဲ့အခါထူချာတာတွေကိုတွေ့ပါလိမ့်မယ်။ ပါကဲ။ကြောက်ပါကဲ။မင်းမျက်နှာရရလဲပြုံးချင်းနေတာ။ပြောင်းလေ။ငါးသားတော့ရှာပြီဆိုတော့။ဒီရဲ့ပိုင်းတွေကိုငါသွားတော့ဘူးပဲကျန်။ငါပြောလို့ဒီလား။ဘာနုံနုံလို့ပြောဘူး။ပြောင်း။ငါကတခက်တယ်ရှိ။နော်။အဲ့ဒါတကူတော့ရွလင့်ချင်းအကျိုးရှာလိုက်ပဲကွာ။ငါလိုရမယ်လို့ဆိုတော့။โอเค။ ပထန်းဆက်တွေရှိရရေဆက်ရှိရကြုတ်သွားရအောင်မယ်ကြုတ်ကိုခွင့်ပြပါဟာနေနေနေပါအောင်ဘိုးတော်လေးရဟုတ်ပါတယ်ဘိုးတော်လေးရဦးနေပါအောင်ပထန်းဆက်ရှိလို့ဘိုးတော်လေးရောက်လာတယ်ဆိုဟိုဘာပဲဖြစ်ဖြစ်ဘိုးတော်လေးဒီမှာကျွန်တော်တို့မျိုးနဲ့နေပြီးတော့မှာလေဟိုဒီထက်မကဟိုပွားအောင်လှုပ်ပေးပါအောင်လားဘိုးတော်လေးဘိုးတော်လေးအခုညီတောင်းတာပါဟုတ်ပါတယ်ဒီမှာလေးဟိုမဲတော့လက်ကောက်ပါတယ်
ไม่ต้องเชื่อสังเฮียเลยนะบุรุษลีจะกับกุญย์ไปเช่นเป็นไหมอาจจะกับกุญย์ก็ยิ่งไม่ใช่จงไม่จีรังเลยโอเคป่ะบุรุษลีอาจจะกับเราเปล่าเลยเด้อ
老早进来工人别来。哦，喂，出门出门。那不老稀的。好个，好个。叫幺你来，我说不都嘛没得事的。哦，没得事呀，宝，没得事呀，宝。把路来说，路里阿达吉、罗瓦吉，叫个工人来说了，那不生产许多工人工人了。下路要供你回家忙活。好给吧，好给吧。哎，张文那屋里不住嘛嘞，我没看过。地庄里不住嘛嘞，没标。谁家话不落的耶？谁家话？不落。哎，怎么天没？哪里把他贴的？出来了嘛，不落的。切，出没没的。不落的耶，我哪里的？马路了。你得得到强大米，你得得到强大米。你把那个东西给你，丢一把，丢一把，来，一把，就这点了，没呢？给孙杨伯爷呀，老少人呢，得我一到那边了，过年嘛，啥回来吧？我一到那边了，没事吧？等你到酒店都没撇到，等你别生意啊，面啊别来对，就提点面还留完没 ？OK。你撇开嘛，酒里面 ，OK。酒里面的亚太没 ？OK。然后酒里面细腻的欧烧，回来讲酒那边嘛不提鲜了。不提鲜吧？不提鲜吧？谁叫吧？不罗哩？谁叫吧？不罗哪有哩？不煮嘛的没拉的要，不煮嘛的那嘛那些没别的要。好吧嘞。阿公，送个皮包没？好吧嘞，不罗哩。哦，我不罗哩。这么强大吧你，不如你来这么强大吧你。对，没有那味道，都是要新鲜的嘛。好给了没？好给吧，好给吧。差不多，就他妈的亚太那边。好给了，好给了。不如你这么强大吧你，打到哪里呀？就那嘛的，不如你。不罗哩，不罗哩，不罗哩，不罗哩。别讲嘛，你没事，别讲你没得。应该没得。应该。好几把哦。不罗哩，阿牛，阿牛，老老老，马姐，不罗啊，多差点的。马姐，现在多么干净的。哎，没没没干嘛污，没干嘛污，我没啊那个，不罗啊。爹妈都他给你做了，半斤麻婆瓜，多少半斤麻婆？对吧？是的。我罗阿妈帮收不买嘛，都半斤阿妈的。就走，出站。我罗阿来陪陪包阿来。哇！没买腿。哈！啊！没洗头，说你没洗头，不理你没洗，不理你没洗的，说你没洗头，说你没洗头。你老爸来来来，毛来毛来来，讲，
ก็บ้าจ้าเนี่ยมาจ้ารู้ยังเชื่อเรื่องจ้าอากงยังไม่น้อจ้าเนี่ยจ้าเนี่ยสบายเนี่ยไม่แค่นั่งเล่าเล่าเนี่ยมาอาม่าจะเท่าไรอาบีอ่ะเนาะที่นี่เหรอบ้าจ้าเนี่ยพักมาเลยบ้ามาแต่ที่นี่ชุดที่นี่อุปายถ้าทำอยู่บ้าไม่บ้าเราบ้าเนี่ยไม่พูดเรื่องยังสั่งไปเหรอเอ็งเดี๋ยวมาช่วยเราเท่าไรเลยน้อยอ่ะอันนี้ตัวนี้ไป นี่เราไอ้จานเนี่ยยังกังวลไหมเนี่ยแล้วอะไรมาคนนี้ยังมาเลยมาเอาจานนี่เลยมาไอ้บัวเลยวะมีด้วยบัวเราเลยวะมีเดียวเชื่อได้ยังเลยแต่ตอนนั้นใช่ไหมเอ้ยมันจะกินมีมาวะไอ้ลูกทุกที่ไอ้ตัวมาเนี่ยสัวไอ้เราอู้เรียนลุ่มยากปุ๊บเลยไม่เจ๊ซึ่งเนาะมาเลยจานนี่ก่อนเท่าไหร่แกจานนี่เราอยากไหมเนาะบัวเราอยากสั่งไปเราช่วยเราเท่าไหร่เต็มเลยตัวนี้เลยไปเลย เราก็ไม่เราก็ไม่ติวแม่มีเราก็ไปเลยเยาวราชเองก็อยู่เปล่าเนาะยี่เลี้ยติดหามายี่ลู่จะเนี่ยเป็นไงโอ้ยี่เลี้ยมีคนชอบบอกยี่จีเลยจะน้องเป็นไงยองตัวมาบอกกูอีกอ่ะครับผมจะน้องชิมันจะดีพี่เอ็ดนี่จะน้องกูไปกูไม่ใช่ไหนเนี่ยจะนี่จะกูอยู่ตะเพื่อลงเอวกันมาท้าบีบอ่ะจะน้องจะเล็บเปลี่ยนลงจีแม่กูรู้เปล่าหนี้เลยเนาะกูอยู่ระบาดบ้ามาดูอ่ะบุยี่เลี้ยประมาณตรงที่ยามายี่เลี้ยอ่ะพี่ สกัดเสียบัวนี่พี่อ๋อเป็นสิจูเนาะยี่เดียวจูซาบีอะไรไหมยี่เดียวอารมณ์เสียมีตัวบีสวยยี่เดียวรู้บัวดูเลยไม่ใช่ไม่เป็นสมเลยไม่ใช่สิยี่เดียวไปกุญย์ไปยามไปพี่มาไหมท้าวไปยามไหมแล้วสกุญย์เจนนี่อ๋อมองบ้าแค่ยองกับยากูดีมากเลยเลยบาร์ลี่มาเลยอ่ะมาเลยอ่ะดีนี่โซโล่เปล่าเราท้าวเนาะยองกองเนี่ยเนี่ยทีนี้อันนู้นเลยมันหกบ้าทุกครั้งเอ๊ ตุ้มยาพี่สิวเว็บพี่อ๋อไม่ตัวอะไรลุงเนี่ยไม่ตัวอยู่เลยเช่นนั้นเราจะมึงก้าวมาเฮ้ยลุยโอ้ไอ้เนี่ยหาเรียอากงยังรับพี่เนาะยังไม่ได้เนี่ยยังได้ไม่สิส่งเลยโอเคป่ะพี่เช่นนั้นไม่ต้องว่าไม่สิส่งมาเลยจะทำรู้จะมองแล้วส่วนไม่มีไม่ยอมไปเนี่ยที่สิจูดอมเนาะน้องสุราเราพี่ไหนเนาะโอ้เรื่องงานเราตามมีอะไม่ได้พี่ไหมที่แยกกันเนี่ยยังนอนมาดิที่มาเอ็งน่ากันเนี่ยสิจูดูป่ะ เอ้ยงาดูมาอยู่แล้วแม่นาเว้ยรู้ว่าสุราเลยที่รู้ไว้บอกว่ากูบอกว่าเนี่ยกูเจ้าเนี่ยกูยี่ยี่ยันไม่รู้ว่าชาวิโดกองทุนพี่เอาจูซานเนี่ยยาอะไรไอ้งาดูมาอยู่แล้วแม่มาเด็กกว่าแม่เลยก็แม่เลยก็มันได้เพียงเอ็งเปล่าไม่สวยจะน้องเอ็งเชื่อไม่รู้วันไหนเท่าไหร่มาเจ๊ตัวอะไรทุกครั้งเอ้ยอามาเลยลาเลยไหมเนาะ มาดูสิ่งเดียวเองนั่นเลยพวกเราไม่ต้องมาพิจารณาเอาเลี้ยงอาทิมาชีอย่างนี้เลี้ยงเอาไม่สวยยี่นกุญย์ไปเกะทุกครั้งเองอุ้งก็อย่าอกูเลยยังเชื่อตัวเองเนาะเชื่อชีอย่างนี้จะเนี่ยเรื่องกองตอนยังไหลอ๋ออีต่อ มาว่าแกเพื่อนไม่ได้ยิ่งฟูเองเนี่ยเวรดี อันนี้ว่าสิ่งที่ฉันว่าจะได้รู้อะไรจากมิเลด้าฉันว่าคุณจะบอกว่าอีกที่หนึ่งที่ว่ามองว่าแกบ้าวะเอาตัวนี้ไปจ่ายเงินมาบ้านแล้วมิโนะมาลุยเจอตีจ่ารองหกพันกว่าคิดเสียงมันบ้าแล้ว ไปกันสุขภาพสันติสุขภาพเจ้าหน้าที่เราเดี๋ยวนี้อันนี้มีส่งช่วยมาเพียบมากเลยนึกว่าสุขภาพเราจะถึงสามปีต่อไปไหมเอาเดี๋ยวเอาเดี๋ยวเอาเดี๋ยว
我跑偏了，听到没？那你，不要乱念了，不要乱念了。我你那干嘛？我那叫个什么？爷爷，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 爷爷
เฮ้ยไม่รู้ไปบ้างไหมเฮ้ยเฮ้ยกูดีกว่ากูดีกว่าอันนี้ใครเส้นจะยังไม่โตเต็มเลยไม่รู้ว่าโตเท่าไหร่แล้วแล้วตัวผู้ชายทำไมส่วนไม่รู้ว่าตัวว่าชอบหรือเปล่าบักแค่ที่เชิงเล่าสู่เยอะอีสิ่งนี้เล่าบ้างกว่าไม่อีสิ่งว่ะกูอยากรู้ว่าแต่กูไม่อยากรู้เฮ้ยเดี๋ยวมาเจอกันที่นี่ยังไม่โตเต็มเลยทำไมกูเชื่อมาแค่นี้บ้างกว่าไม่เอ๊ะ ที่บาร์เรบักเขย่ากูเนี่ยไม่หูรู้เลยทีนี้เจ้าตัวพี่รอเล่นแล้วหรือวะว่าไม่อะไรที่ต้องหูโยนนี่ต้องชินตัวไม่ต้องหาดีโยไม่เล่นตั้งนานจนไม่ใส่ชอบเลยเนี่ยเล่นละเล่นเนี่ยผมไม่งงอ่ะเขาเลยโยนนี่นะไม่บ้ามาสู้ยังไม่หนีนะอารมณ์กูเปลี่ยนหลักแค่มาอ๋อตัวเหรอเจ้าเลยเจ้าเลยแล้วเอาอย่าง กูรู้ไหมอ่ะเนาะจอเลยจอเลยบ้าจอเลยเข้าใจเลยไม่อยากจอยาวเลยเราจอเดมุรุจอเดคอร์ฮะบอกเลยเฮ้ยบ้าอีกูเอ๋อกูเอาที่ยากกว่ากูไปรู้เรื่องแบบยาวนานเลยอ๋ออ๋ออะไรเงาจะน้องไล่ฉันเนี่ยเลยโอ้โหอะไรเงาจะน้องดูอิสระจะน้องได้มาในบทสมเพียงไรเดี๋ยวเฮ้ยบ้าเลยสุดหรอโอ้โอ้เล่ อะไรก็ชิโร่จะโน่นนี่นะนี่เลยยาละวะนะโอ้ที่คุณดูอะไรสิเลยคุณยี่ใครมาอย่าเลยอ่ะปูเลยปะอะไรก็หลุดดูซีเต็มอยู่ประตูอะไรฉันมาเลยที่มาเราชิโร่ลานี่ยามละไม่แม่นเปล่าอ่ะเอาเด้อเอาเด้อจะโน่นนี่โอ้มีกูที่กูเอาไรฉันนี่ละอะไรมีกูมาจะโน่นสายพิวยี่ลงเงินกำมือละโอ้ มึงอยู่ลงเงินกำมือละบ่แต่ถ้ามึงสายพิวเนี่ยมึงอยู่ตัวพี่ลงเงินกำมือละเฮ้ยสุดท้ายนี่ละแต่ก็รู้จักเราพี่แค่ไหนนี่โอ้เจ้าเนี่ยเราตัวใหม่รู้ว่าเด็กที่ขาดใจเนี่ยเราตัวใหม่เขาไปบุกคุยพี่บ่าวหรอกกูเองกูยี่เป็นมาบ่ลิงก้าบ่มาเลยกูอาจจะไม่ให้ชีกูยี่เป็นไหมเนาะเอาเจ้าเดี๋ยวเราขอละเจ้าเลยอ่ะมันไปอ๋อเฮ้ยได้ไหมสังกัดยกของเลยละจะมาคงเทไหมกูอยู่ไหม เจ้าสุดเลยอาจารย์จ้าเนี่ยมินุยอะมินุจีจ้าอากูจะเสียใจไม่ใช่เออจ้าอารู้ว่าอารมณ์เนี่ยเป็นตัดทิ้งจ้าจ้าที่กระทำมาตรงเนี่ยมาพูดเลยว่าหาที่ไหนจู่ๆอารมณ์เปลี่ยนไปบ้างมาโดนรบยาลงใส่ใจกูเกลียดไม่รู้ดูใจเนี่ยแล้วกันอะไรส่วนไม่รู้มาพูดกัน ฉันรู้ปีกูจะเกิดดุข้าวเด็กใช่ไหมเจ้าอยากเกี่ยวไม่รู้เรื่องเพี้ยนฉันเจ้าอยู่ยังยิ้มชีตาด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 ีพ่อมาลุงยาเด็กตัวอ่างเนี่ยพี่อุ้งดีไม่รู้ว่าเด็กจะเชื่อหรือเปล่าตาดีพงจีรุเตชีบาสิเอาเมียมุ่งเรื่องสาเหตุบุตรตัวใหญ่ยาวาสิ
ဘဝနဲ့ဆန္ဒတစ်ဆက်သေးကြပါစေတာရင်ပြည့်စုံပြီပါစေဖေတတိချိန်မှာကိုပါခက်တို့ရှိစီခြင်းလိုက်တာဖေတပ်ပထမဦးဆုံးရရဲ့ပတ်ဆောင်ကိုပါခက်တို့ကြော့မယ်လို့ရှင်းမှန်းလာတာဖေဟောအဲ့လိုရှင်းမှန်းထားရင်လဲဖယ်ပြီးတော့တတ်တတ်ဆုထားမှာပေါ့တာရင်မောင်ပါခဲဆိုတာလေတာအတွက်ဘေတော့မှမမေ့သင့်မမေ့တိုက်တဲ့ကျေးဇူးရှင်တရားဆိုတာလေတာရင်တော့ဆူဆူမြဲမြဲမှတ်ထားတော့တာမှန်လိုက်တာပေါ့ဦးလေးရာအာမိဝိုင်းလာလေးမိဝိုင်းဘယ်အလဲလာတာတော့ဒီမကြီးရဲ့ဒီဘယ်တက်လာပါဦးလေးရဲ့အေးကိုပါခက်ကလေကိုထုတ်ကောင်းနဲ့မိဝိုင်းတို့အတွက်ပတ်စံပို့ပြီးတော့မိဝိုင်းလာပို့တာပါဟင်ဟောမိဝိုင်းရဲ့ကိုရုံနေမှာအလုံးလုံးနေရအောင်မှာပတ်ဆောင်ရအောင်ပို့ပြီးရှာရအောင်ကျွန်တော်အလုံးဝင်ဝင်နေရဆိုတာကိုရုံမသိဘူးထင်တယ်ကိုရုံပြောပြဖို့ဆိုတာလည်းသူတို့နေရနေအောင်မသိတော့ပြောရတာခက်တယ်ဟုတ်တယ်ကိုထွက်ကောင်းမိပိုင်းတို့ကိုပါခဲ့စင်တာဘယ်လိုနားလဲရမလားမသိတော့ပါဘူးကျွန်တော်လည်းအလုံးဝင်ဝင်နေတော့အခုမိပိုင်းလာပို့ရဲ့ပတ်ဆံတွေကိုမလိုတော့ပါဘူးမိပိုင်းတို့ရဲ့နေရမှာပဲတုံ့မှုရှိရလိမ့်မယ်နော်ဒီမှာလဲဆက်မပွဲပြရမှာဆိုတော့ဒီပတ်စံမျိုးမလိုတော့ပါဘူးရက်ွက်ထဲမှာရှိရဲကျွရှင်မတက်နိုင်တဲ့ကလေးတို့အစာတင်ပေးမယ်ပြီးတော့သူတို့လိုအပ်တာတွေတက်နိုင်တော့ဖြည့်ဆည်းပေးမယ်လို့ဒီပိုင်းဆုံးဖြတ်ထားတယ်အပြောဒီပတ်စံမျိုးလဲအဲ့အတွက်ပဲသုံးလိုက်မယ်နော်ဟာကောင်းတာပေါ့ဒီမကြီးရေမောင်ဘခက်တူကလည်းအဲ့လိုမျိုးကိုဖြစ်စေရင်းနေတာပါဒီเจ้าတွေများသိရင်ဘယ်တော့မှဝင်တာလိုက်မလဲကွာအော်လူဘွားဆိုတာပြောရမှာမနေရတော်ရမှာနေရဆိုတာပဲကိုတောင်းပါခဲ့ဘယ်ခုကောင်စီကိုပို့မှာပတ်စံတွေပါရောရှိသေးရလားကွာလက်ထဲမှာတော့သိရှိရောပေါ့ကွာအဲဖွေးစာယူရပစ္စည်းရောရှိသေးရကွာတော့ချောပါဘာအဲ့ဒါဆိုရင်ဒီတစ်ခေါက်မင်းဝိပန်နဲ့မလွဲမနဲ့လေငါကိုယ်တိုင်ပို့ပြရစေမိဝိုင်းနဲ့မတွေ့ရတာလေငါကြာပြီလေကျွန်တော်လွမ်းလို့ပဲတည်တော့မှာကွာဘယ်တော့ကုန်ကြဲတော့လည်းစားစမ်းပါဘူးကွာဟာငါကိုရင်းနဲ့စားလို့ပြောလာပေါ့ငါမင်းကိုကြဲစားတော့စမပြင်ထွက်လို့မရအောင်လေကွာပြောရရင်းတွေပဲအခြေချုပ်တာမင်းမြင်တဲ့အတိုင်းပဲအော်မင်းစိတ်ကြငါဒီတိုင်းသွားမှာမဟုတ်တာကွာငါရုပ်လေးပါလေဖြတ်ပြီးသွားမှာပေါ့ဖတ်ခက်မင်းဒီကောင်ဘယ်လိုတားတာတားလို့ရအောင်ဒီကောင်တက်ကြွတဲ့ချက်ဖာကြီးဖြစ်နေတယ်မင်းသွားခွင့်တာပြုလိုက်ကဆုံးမိမလိုက်ရောလိုက်ပါမိမတော့ငါစိတ်ချမ်းပြီလမ်းမှာလည်းမကြည့်ဆိုင်ပြီးတော့တော့ကြာလာပြေပါဘာညမင်းမတော့ဝေထုတ်နေလားညလာစိတ်ချမ်းပါလားဆက်ဆံလို့တော့တော့မလေးပြေချတော့နေအေးပါပြေဆိုင်ပြီးတော့ရမတော့ဘာကိုဘကကိုတခုလောက်ပြောချင်လို့လေဘာကလေးအလင်းကအခုညတောင်းမလို့ပါအော်ရပါလေကျွန်တော်မကူဘူးဗျာမင်းကကျမရဲ့ချင်းနဲ့တိတ်မကောင်းလို့လေအာမြို့ထဲကိုသွားပြီးတော့မမေတို့ဆေးဝယ်ချင်းလို့ဟိုဆေးရလာတစ်ခါတစ်ခါဝယ်ရင်တသောင်းနှစ်သောင်းလောက်ကုန်လာဆိုတော့အာကိုဘကစီမဟိုအလင်းကလေးဟိုဖြစ်နိုင်လို့ရှင်ဟိုပတ်စံရပါလေဗျာ။ဟိုအချင်းစရာမလိုပါဘူး။ညနောက်ယူသွား။ဟိုပို့ဖို့လိုလို့ပေါ့။တို့ကြနေတခုလိုမှာပြန်သွားနေအောင်မယ်။နော်။ကျေးဇူးပါကိုပါခဲ့ရဲ့။ဟိုအလင်းကဒီပတ်စံလေးကိုလေဟိုတခါတည်းအကုန်မဆက်နိုင်ရင်တော့မှဟိုဈေးရောင်းပြီးဖြည်းဖြည်းချင်းပြန်ဆက်မယ်နော်။မလိုပါဘူးအလင်းကရဲ့။ကျွန်တော်မျိုးကျွန်တော်ဆေးဖို့ပေးလို့ပဲသဘောထားရဲ့။ကျွန်တော်တမျိုးမထင်ပါနဲ့ဗျာ။ကျွန်တော်မှာမိဘဆိုတာမရှိဘူးမိဘရေမရှိလို့မောင်မသားချင်းရှိတာဆိုလည်းမောင်မသားချင်းရမရှိဘူးကျွန်တော်မှာပြစ်တာဆိုလို့ဘာမှတော့မသိပါဘူးဗျာအလင်းကပါအမေရှိသေးတယ်ကိုအလင်းကအလင်းကရဲ့အမေကိုဘူးလို့ဖြစ်ဆိုကြွေးမွေးနေတာဟုတ်ပဲကျွန်တော်အလင်းကတော့ခုံယူနေတာဗျာ
ို့လည်းကျွန်တော်ပဲတော့ပေါ်ထားပါလေ။အားကြောင့်ပါ။ကိုမခန့်ရဲ့အကြောင်းလေးအလင်းကအခုလိုတည်ရအဆင်မကောင်းပါဘူး။အလင်းကတခုပြောချင်တာလေ။အလင်းကကိုဆရာလုပ်တယ်လို့မထင်နဲ့တော့။လူတရားရဲ့ကံကောင်းခြင်းကံဆိုးခြင်းဆိုတာတိုက်ကံနဲ့ဆိုင်နေလို့ပဲအလင်းကထင်နေ။ကိုကောင်းတာလို့ရင်ကောင်းတာဖြစ်မယ်။မကောင်းတာလို့လို့ရှိရင်မကောင်းတာဖြစ်မှာပဲ။အဲ့ဒါကြောင့်ဖြစ်ပြီးသားအတိတ်ကိုပြန်တွေးမိပြီးစိတ်မကောင်းဖြစ်နေပါလေကိုဘခန့်ရဲ့အခုလက်ရှိကိုသာအကောင်းဆုံးဖြစ်အောင်ကြိုးစားအရင်ကတော့အဲ့ဒါပဲပြောချင်တယ်ကျွန်တော်ကြိုးစားပါမယ်အရင်ကအခုလိုကိုညာချေသူတင်နေနော်အရင်ကအမိတက်စီတော့ရအောင်မယ်ဟုတ်ကဲ့ပါဗျာမင်္ဂလာပါဆရာမဆရာမတတလေးစာတင်ချင်တယ်ဟုတ်ကိုချောက်ခဲ့ထိုင်လေးအော်မိဝင်းကြီးတော်ဆရာမဖြစ်နေပြီကိုဟိုကောင်းနေတင့်တော့လေတိတ်ဝမ်းသာမှာပဲဒါနဲ့ဒေါ်လေးရောဒေါ်လေးရောနေကောင်းရလားကောင်းပါရဲ့မမေကလေအခုဆိုပြန်ရောက်သွားနိုင်နေပြီကိုချောက်ခဲ့အော်မမိဝင်းသုံးမှုနဲ့ဒေါ်လေးစီးပွားကလေးဝယ်ဖို့အတွက်အကုန်ငွေလာပို့ပေးတာဂျူလိုက်လေမိဝင်းဂျူလေဂျူလိုက်ပါကိုကြောက်ခဲ့ဒီဟာပတ်စံကိုဘယ်ရရလဲဟိုစီကလေကိုကြောက်ခဲ့ခင်ဗျာခန့်နေလည်းမဖြေပါနဲ့ရောဒီဝင်အားလုံးသိပြီးပါပြီဒီဝင်ဓာတ်တွေကိုဘယ်လိုလုပ်သိနေလဲဒီလိုပါပဲကိုကြောက်ခဲ့ကိုကြောက်ခဲ့တို့အကြောင်းစာမီးရဲ့လူတွေနဲ့ဆက်ဆက်ကြည့်ရဒီဝင်အားလုံးသိပြီးပါပြီဒီဝင်လေအခုဒီလိုမျိုးလုံရက်ကိုလုံလို့ခင်ဗျာအခုတော့မမုန်းပါဘူးသူတို့လည်းမထင်ပါဘူးသူတို့မကောင်းမှုနေနဲ့ရှာဟာရဲ့ပတ်စံတွေကိုလည်းမခံပြရသေးဘူးကိုကြောက်ခဲ့ကိုကြောက်ပြီးတော့ဒီမှာနေဖို့ဒီမှာတောင်းနေပါလားကိုကိုပြတော့ဒီမှာပြောကကိုကြိုက်ဒီမှာတို့ကောင်းဆုံးဖြောင်းကျိုးစားပါကိုကြောက်ခဲ့ရှင်ရဲ့တက်ကောင်းတော့ကိုတွောက်ရအောင်မိဘအကိုပြန်တော့မယ်နော်မိဘနေစီချင်တဲ့ပုံစံနဲ့你还是不见了给你မင်းဒီလောက်ကိုမလုပ်တော့ဘူးလို့ဆုံးဖြတ်ထားတာမင်းသိကြပြီလားငါဘဝမှာလူတကာနဲ့သူတေကိုတေရိုက်ကြတော့လဲငါဘာမှကြောက်တရားအောင်မရှိဘူးစွတ်စွတ်ဆာဆာလှုပ်ခဲတော့လဲငါဘာမှမခံစားရဘူးကွာခုမိဘငုံနေတာကိုတွေ့တော့ငါတအားစိတ်မကောင်းဖြစ်မိတယ်ကွာမိဘမျက်ရည်ကျတာငါဘလို့မှမခံစားနိုင်မင်းတို့လည်းဒီလောက်ကိုမလုပ်နဲ့တော့ငါလည်းမလုပ်တော့ဘူးကွာရပါမယ်။ရပါတော့ဘောရလေ။ဟာဘခက်။မင်းတို့ကခေါင်းရှုံးမဲ့လုပ်ငန်းတွေလာလာမမေးကြနဲ့ကွာ။ငါတဘောလည်းမင်းတို့တဘောမဟုတ်ဘူး။မင်းတို့ရည်ရွယ်ချက်ကလည်းငါရည်ရွယ်ချက်ပဲလေ။မင်းတို့တွေကောင်းတာပဲလို့လို့ဆိုးတာပဲလို့လို့။ငါမင်းတို့နဲ့တည်တူရှင်းမကွာရှိနေမယ်ဆိုငါလုံးဝကလေးပြေးတယ်။ကြောင်ဘခက်။မင်းဘာမှမပြောတော့ဘူးလားကွာ။ပြေးပြီကွာ။ငါတို့ဒီလိုလုပ်နေတယ်ဆိုတာလေ။တော်လို့ချင်တော့လုံနေရမှာမဟုတ်တာပေါ့ဒီလောက်ကမလုံချင်ပဲလုံနေရတယ်လို့ကြီးဝါချမ်းသာပဲလုံနေရမှာမဟုတ်တာမတော်လူမန်းတိတက်စရွယ်တရားမိမဲဖမဲနဲ့လမ်းပေါ်မှာနေလမ်းပေါ်မှာစားပြီးတော့ဒီဘဝကိုမရောက်ချင်ပဲကြောင်းနေခဲ့ကြတာဘုဆိုရင်ကွာမိဝမ်းရောထွက်ခေါမှာသူတို့လိုချင်တဲ့ပန်းတိုင်းကိုအရောက်ပို့ပေးခဲ့ပြီငါတို့စံတော်တွေပြည့်သွားပြီဟုတ်လို့ပြောမယ်ဆိုလည်းပြောလို့ရပါတယ်။ဘာကဲအဲ့ဒါဆိုငါပြောတာမင်းသဘောတူရောဗော။မဝမ်းသာတယ်ကွာ
ပြုတ်ချက်တောင်းကောင်းလိမ့်တော့။မှရှာလိုက်ရတာ။နောနေတာပဲ။ဘာကိစ္စရှိလို့လဲ။ကျတို့တော့ခမည်းနဲ့ပတ်သက်ပြီးတော့ဟိုရှုပ်ချက်တွေဘာမှမရှိဘူးနော်။ဟာဟုတ်ပါတယ်ကွာ။ဘာမှမရှိပါဘူးကွာ။ဟိုငါအခုလာတာဒီငါအရေးကြီးတဲ့ကိစ္စတွေဘလို့အကူအညီတောင်းကြလို့။ဟိုအခြေခံရတဲ့သိမကောင်းဘူးလေ။ငါလည်းငယ်ဆက်လိတော့ပါ။ဟိုတိုင်မကွာ။ငါရောင်းထားတဲ့ပစ္စည်းလေးတွေကိုရကြလိကြံသေးတယ်ကွာ။ဟာကွာဒီကောင်ကြီးကငေါ့လေစန်းတီရမှာပြေးမယ်တော့ကွာငါလည်းအဲ့မစောင့်နိုင်ဘူးဒီကောင်ကငေါ့လှုပ်ပွက်လဲဒီကောင်ကြီးကလည်းမရေးရတိပြီးသားလေဒီကောင်ကြီးလှုပ်လိုက်တာရေးရပါမှာအဲ့ဒါကြောင့်လို့ဒီမင်းတို့ငါကိစ္စကြီးကိုကြည့်ပြီးပါနော်ဒီမှာဘိုးတော်ကျွတ်တော့တော့အခုအနေထားအရှောင်းတင်းချက်စချင်းလုပ်နေရတာနော်အဲ့ဒါလည်းဘိုးတော်ခေါင်းနဲ့နည်းစဉ်းစားထားအောင်ပြပါတယ်ကွာငါအားလုံးပြပါတယ်မင်းတို့ကလေမှတ်တမ်းပါမှမရှိဘူးအားလုံး clean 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 ကျင်းပြီသားငါကိစ္စလေးပဲကူညီပါကွာနော်မင်းတို့အားလုံးလေးအစီပြေသွားပြီဆိုရင်မှနေဆက်ကိုမှ with me ငါနဲ့လိုက်ခဲ့နော်ဟိုကြိုက်ွားမင်းကြိုက်တာပြောကွာမင်း restaurant ဖွင့်မလား KTV ဖွင့်မလားမဆက်ဖွင့်မလားအကြိုက်တာပြောငါအားလုံးလုပ်ပြီးမယ်မလို့လဲနော်ဟုတ်ကဲ့လုပ်ပါကွာမင်းမှာပါဖုတ်တုတ်ကြောက်ခဲလို့ပြောပြီးသားပါကျွန်တော်ကျတို့တော့တော့ဆုံးနေတယ်။ဟာ last ပါကွာ။ Okay last ပါ။ကျေးဇူးတင်ပါတယ်ကွာ။ဟာ။ရှာတယ်။ဟုတ်။အမေအပြောလို့မရှိဘူး။ဟာ။ရှော့ပါတော့ကွာ။ Bang bang very Yes sir yes sir ။အခုလည်းပြည်ပလိုက်ပါကွာ။ဘုရားကလိုအပ်လို့ရောက်ကောင်လည်းမဆိုးပါချင်းတော့တိကြတယ်ဒါပေမဲ့တောက်တက်လားအိမ်မြောင်လားဆိုတာတိကြတိရမှာဖြစ်မှာမာရုကအိမ်မြောင်တဲ့ကြီးရဲ့တောက်တဲကွာဒီလိုကောင်လေးရရောမိချောင်လားငမန်းလားမာရုကငမန်းဒါပေမဲ့ရေရိုးငမန်းတော့မဟုတ်ဘူးတိုက်ငမန်းတောက်တယ်တောက်ဖို့ပြောနေတယ်ချဲကောင်နဲ့ဘယ်တော့ပါလာမလား
来这边，看你那个姑娘屋的节奏，第二天再来点了。搞那边，搞那，就该地方我解决得了不？再多过来个。没来呢。 哎，到那古巴看，古巴看多了，我亲眼看没来呢。主要人家他们也是怎么的，古巴看都把人骗来给了，是吧？怎么阿龙对比的？哎呦，人家表情啊，一一细细的。 ก็เล่าแค่เรื่องเด็กก็เฉยดีก็น้องพี่นายลาเรสุราซาจะน้องไม่ดีแก่กูรู้จักน้องตัวเบาๆไปทำไมจะน้องยังมาเรื่อย把皮拉来，你还是让我到后面来领着。让顾小姐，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 顾小
ti bo ba phit si chin le san na ma kan nai naw ku chauk kae o mi ba ku chauk kae ku chauk kae ba ma pi ya ma le ku chauk kae ba ma ta chi ba ku chauk kae ba ma pi ya ku chauk kae ba ma chauk kae mi ba ku lo ku chauk kae ไอ้ยาวเลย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 ไอ
ညီမလေးတို့အခုလိုတော့ကရောက်နေတဲ့အချိန်မှာအကူပြောရမှာတော့အားနာပါတယ်ကွာ။ဒါမဲ့သူကအကူတို့လိုအပ်နေတဲ့တရားခံဖြစ်တဲ့အတွက်ဒီလောင်းကိုအကူတို့လိုအပ်တဲ့စစ်စင်းမှုတွေလုပ်ဖို့ကြံပါသေးတယ်။ဒါကြောင့်အကူတို့ကိုတာဝန်အရလုံးဆရာရှိတာတွေဆက်လက်လုံဆောင်ဝင်ပေးပါလို့အခုအနေနဲ့ညီမလေးမေတ္တာရပ်ခဲ့။ကြည့်ရပါဒီလောင်းကိုဆေးရုံပို့မယ်။ဟုတ်ကဲ့ကိုကြောင့်ရပါကောင်းပါ ကျေးဇူးရှင်နေပဲလေကျွန်တော်တို့မှမလိုက်လာဘူးဆိုရင်အကိုတို့ကဘသူကလာတွေးကြမှာလဲမဟုတ်သေးဘူးကွာမင်းတို့တော့လူတော်လူကောင်းတွေဟာ ပညာတက်တက်တူတွေဟာဒီလိုနေရာမျိုးလာစရာကြောင်းမရှိဘူးလာတဲ့လာနေတဲ့နေရာလည်းပို့ကွာမအဆက်ဘူးမိပါရဲ့တော့အခုတော့ပညာတက်နေပြောင်းလို့မင်းခဲ့တာကိုပါခဲ့တဲ့ကိုဖို့တို့တို့ပါပဲအခုတော့ဒီလိုပုံစံမျိုးနဲ့နေရတာမိပါရဲ့ဒီနေ့စိတ်မကောင်းဘာမှစိတ်မကောင်းဖြစ်ပါနဲ့မိပါရဲ့လူဆိုတာကိုလုပ်တဲ့ပြစ်ကိုကိုခံရပါလေ ကိုတို့ကလုံရင်ခံရပါတယ်မင်းတို့ကဒီတဲ့တက်တဲ့ပညာတဲ့ကြီးတွေဖြစ်အောင်ကြိုးစားကြမှာပေါ့ဟုတ်တယ်ကွာကိုကြီးတို့တွေကလူတော်ကောင်ရောက်လာကြတယ်ဟာတန်ရာတန်ချက်များစွာနဲ့ရောက်လာကြတာကိုတို့တွေတနေ့ဒီလိုဖြစ်လာမယ်ဆိုတာကိုကြီးတို့သိတယ်တန်ကိုကြီးကျင်တယ်ညီလေးတို့ ညီလေးတို့ဘွားတွေမြင်မောက်လောက်ခဲ့ပြည့်ရတယ်ညီလေးတို့ဘွားတွေကိုကိုကုန်ယူမိတယ်ကွာအဲ့တော့ညီလေးတို့လည်းဘွားတို့အခုလိုဖြစ်နေတာဘာမှခံစားမနေနဲ့ဘွားတို့တည်သွားတာမှာပေါ့ဗျာညီတို့ဘွားကိုမြင်မားလာကိုကုန်ကိုကြိုးစားကြဟုတ်ပြီလားအဲ့ဒါကိုမပြောပါနဲ့ကိုကြီးอ่ะ တကယ်ဆိုရင်လေကျွန်တော်တို့ရဲ့ဘဝကိုဒီလိုမျိုးအခြေအနေထိပြည့်တင်ပေးတဲ့အကွေရောပါလေကျွန်တော်တို့ရဲ့ခြာရကျေးဇူးရှင်တွေပဲကိုကြီးဘာမှမပူနဲ့တော့ကျွန်တော်ဒီအမှုအကောင်းဆုံးစူးစမ်းမယ်ကျွန်တော်ဂရိပေးရဲ့ကိုကြီးမလုပ်ပါနဲ့ညီလေးမင်းတို့တက်ထားတဲ့ပညာတွေနဲ့လူကောင်းတွေတက်ပဲအသုံးချပါအကိုတို့လိုအစိတ်တော့ဖြစ်စေတဲ့လူတွေအတွက် မင်းတို့တက်ထားတဲ့ပညာတွေကအသုံးချမှာပါတကယ်တော့ကိုကြီးတို့တွေဟာအဆုံးစားမရှိတဲ့ပင်လယ်ကြီးထဲမှာညောပါနေတဲ့စင်သေးကြီးပုံမှန်လိုက်သွားမိတဲ့ကြီးမိုက်တွေပဲတကယ်တော့ကိုကြီးတို့တွေဟာညီတို့ကဲတင်ကဲထိုက်တဲ့တွေတွေပါပေါ့ ကိုဘာခတ်တို့ကလောကကြီးကိုအစိတ်အတောက်ဖြစ်စေခဲ့တဲ့လူတွေဆိုရင်အဲ့ဒီအစိတ်အတောက်တွေကလောကကြီးကိုစေဝါအဖြစ်ပြန်ပေးပါတယ်ကိုဘာခတ်တို့ပြုစုပျိုးထောင်ပေးတဲ့လူတွေကလောကကြီးကိုဒီလိုအကျိုးပြုနေတယ်ဆိုတဲ့ကွာကိုဘာခတ်တို့ရှင်နဲ့မြတ်တာတွေ အလင်္ကာကိုတွေးခဲ့တာပဲအဲ့ဒါလည်းပရိဟိတတမျိုးပါပဲကိုဘာခက်ရဲ့ကိုဘာခက်တို့ပြုစုပေးတဲ့လူတွေကိုအလင်္ကာတို့ဘက်ကလည်းတဏှာလာဝမ်းမွန်ပြီးကိုကြီးစောက်ရှောက်ပြီးမှာပါကိုဘာခက်တို့ဘာမှစိတ်မပူပါနဲ့နော်ဘာသာလိုက်တာဗျာလေကစရာ
ရောက်သွားတာပဲကျွန်တော်လေးအလေကောင်ကျောင်းကျင်းစကားရှိသေးတယ်ကောင်းအောင်ကြည့်ပြီးတော့ကျွန်တော်ပြောတော့ကောင်းနေပြီဝင်ပြန်တော့လေတို့လို့စာမတက်ပြင်မတက်တဲ့ကလေးတွေရှိခဲ့မင်းတို့တက်ထားတဲ့ပညာလေးနဲ့ဆက်လက်ပြုလုပ်ဆောင်ရွက်တော့ပါကွာဒီလိုတွေဒီထဲမြန်မာတဲ့ဘဝကိုရောက်ပြီးတော့ထူးချွန်ထမြက်တယ်နိုင်ငံတော်အကျိုးသိဖို့နိုင်တယ်ဆောင်းအောင်ပြေးကြပါစေ။